Hari, alo mengapa? Kami di ne School of Management ne Administration di sisi jauh noji ye SOMA program ba no? SOMA program ye Knowledge Sharing Webinar Series ma na jauh jare asa semari mesui di tengah jenis jauh tu jauh nari ne di ne dua tu tepi jenaro dua fundamentals of project cycle management gauzin ne sharing လုပ်ပေးတဲ့ဆရာပေါ်မှာပထမဆုံးအနေနဲ့ကျွန်တော်အနေနဲ့အထူးကျေးဇူးတင်တဲ့စကားကိုပြောလိုပါတယ်။ကြောက်ဒီလို webinar topic webinar အနေနဲ့ resource sharing အနေနဲ့ဆရာအနေနဲ့ဒီလိုပါဝင်ပေးတဲ့အတွက်လည်းအထူးပဲကျေးဇူးတင်ရှိပါတယ်။ဟုတ်ပါပြီ။ကြောက်နေတဲ့ဒီနေ့ကတော့ကျွန်တော်တို့ MC ပေါ့နော် Master of Ceremony တဘောအနေနဲ့ကျွန်တော်ကပါဝင်လို့ပြီးသွားမှာဖြစ်ပါတယ်။ကျွန်တော်ကတော့ TCC ចောင်းတော်ကြီးရဲ့ Academic Dean ဒေါက်တာမုံဆန်ဟွန်ဖြစ်ပါတယ်။Hello, Mingle. Today, SOMA, School of Management and Administration, ma webinar, po, no? The sharing knowledge, ma, pawin jade, yao si dang go pramauso. Welcome, lo pyo lo re. O babi, saji ne ne, general ko, tine ma, webinar ma, tore ne ne, sharing lo doa me, piro sharing lo de che ma, ko ye, me gwen ne shi lo shi en lebe, kana le, saong bi do, ဆရာဦးကိုကိုနိုင်ရဲ့တင်ကြားပို့ကြမှုပြီးတဲ့အချိန်မှာ chat box မှာရေးတာရေးချင်အဖြစ်တော်လကောင်ကျွန်တော်ဒီ lecture section ပြီးသွားတဲ့အခါမှာ webinar section ပြီးသွားတဲ့အခါမှာကိုယ်တိုင်ကိုကြလည်းမေးလို့ရပါတယ်ကျွန်တော်အနေနဲ့ webinar ကိုတင်ဆက်ပေးဖို့ရန်အတွက်ဆရာဦးကိုကိုနိုင်ကိုကျွန်တော်အနေနဲ့ဖိတ်ခေါ်လိုပါတယ် Okay ဆရာကြီးကျေးဇူးတင်ပါတယ်ခင်ဗျာအလုံးပဲကျွန်တော်တို့ညီကောင်မတို့တွေအားလုံးပဲကျွန်တော်တို့မင်္ဂလာပါအဲကျွန်တော်အနေနဲ့ကတော့ဒီနေ့ဒါဆူမာဘော်ဒီ School of Management and Administration ကိုဒီကင်းဒီအဲဒီဂျင်ခရစ်စတန်ကောလိပ်တီစီစီတဖြစ်လဲအခုဒီ School of Management and Administration ဆူမာရဲ့ဒါဝက်ဘီနာမှာဟောပြောဖို့အတွက်ဖိတ်ကြားခံရတဲ့အတွက်လဲကျွန်တော်အများကြီးဝင်းမြောက်ကူညီပါတယ်ကျေးဇူးလည်းတင်ပါတယ်ဆရာတို့အဲ့တော့ဒီနေ့ဒီအညီကောင်မောင်တို့မာရီနဲ့ကျွန်တော်ဒီကျွန်တော်ဘက်ကအတန်ကိုကြားပါတယ်နော်ဟုတ်ကဲ့အဲ knowledge sharing လောက်သွားမယ် topic ကဆိုတော့ဆရာလည်းမိတ်ဆက်ပေးပြီးသားဖြစ်ပါတယ် fundamental of the project cycle management fundamental of project management ခေါင်းစဉ်နဲ့ကျွန်တော် knowledge sharing လောက်သွားမှာဖြစ်ပါတယ်အဲ့တော့ရေဘူးရအဖြစ်ကျွန်တော်တို့ဒီ project management project cycle management လို့ပြောလိုက်တဲ့အခါမှာအကြောင်းအရာအဖြစ်ခြေပြန့်တဲ့သဘောရှိပါတယ်ဒါပေမဲ့အခုဒီ webinar သဘောဖြစ်တဲ့အတွက်ကျွန်တော်တို့ကအတိအကျဟိုစာသင်တဲ့ပုံစံမျိုးတော့မဟုတ်ပါဘူး just for knowledge ပါနော်ဒီသိတဲ့သိလိုက်တဲ့အခြေခံအယူဆပိုင်းကိုကျွန်တော်တို့ဒါခြုံငုံပြီးသိအောင်introductory session သဘောမျိုးနဲ့ကျွန်တော်တို့ knowledge sharing လုပ်တဲ့သဘောဖြစ်ပါတယ်အဲ့တော့အချိန်အဖြစ်ကတော့ကျွန်တော်တို့ဒါကျမ်းမင်းအဖြစ်တနားရီနဲ့တနားရီခွဲကြတဲ့လောက်မှာကြားပါမယ်အဲ့တော့ကျမ်းမင်းအဖြစ်ဒီအချိန်ကာလအတွင်းမှာကျွန်တော်ဒီ project management ပေါ့လေအဲနဲ့ပတ်သက်တဲ့အပိုင်းကိုကျွန်တော်တို့အဓိကကြားတဲ့ core idea အပိုင်းကိုတော့ခြုံငုံမိအောင်ကျွန်တော်ဒါ presentation လေးတစ်ခုနဲ့အဲတယောက်သားတဲ့ညီကောင်မောင်မတွေအားလုံးကိုကျွန်တော် knowledge sharing လုပ်ပေးသွားပါမယ်ခင်ဗျာအဲ့တော့ချူတင်ပြောလို့ရတာကတော့အချိန်အကန့်အသတ်နဲ့အတူကျွန်တော်တို့ဒါ sharing လုပ်မဲ့ဒီပမာဏဒီအဓိကကြရတဲ့ဒီ core idea core concept ကိုပဲကျွန်တော်တို့ sharing လုပ်သွားမှာဖြစ်ပါတယ်ဒါလေးကိုတော့ကျွန်တော်ကြိုပြီးတော့presentation မစခင်မှာကြိုတင်ရှင်းရှင်းလင်းပြီးတော့ပြောထားလို့ပါခင်ဗျအဲ့တော့ကျွန်တော်ဒီခေါင်းစဉ်လေးကိုကျွန်တော်စပါမယ်အဲ့တော့ကျွန်တော်ဘက်က presentation လေး slide sharing လုပ်ခွင့်ပေးပါခင်ဗျအဲ့တော့ကျွန်တော် share လိုက်ပါတော့မယ်နော်ဟုတ်ကဲ့ပါအားလုံးဒီတက်ရောက်လာတဲ့ညီကောင်မောင်နှမတွေဖက်မှာအားလုံးမြင်ရမယ်လို့ထင်ပါတယ်နော်အဲ့တော့ကျွန်တော်တို့ဒါဒီနေ့ဒီဆူမာရဲ့ School of Management and Administration ရဲ့ဒီwebinar series တွေတခုဖြစ်တဲ့ဒီနေ့ webinar မှာကျွန်တော်ပြောခွင့်ရတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်အခုကျွန်တော်တို့ပြောမယ့်ခေါင်းစဉ်ကစောစောကအစီအမိတ်ဆက်ပေးသွားကြသလို fundamental of project management ဖြစ်ပါတယ်အဲ့တော့ project management လို့ပြောတဲ့အခါမှာခြေပြန့်တဲ့သဘောရှိပါတယ်ကျွန်တော်ဒီနေ့ပြောသွားမယ်project management ဒီစီမံကိန်းစီမံခန့်ခွဲမှု project စီမံခန့်ခွဲမှုဒီလူမှုစီးပွားဖွံ့ဖြိုးတိုးတက်မှု
project တွေရှုထောင့်အောင်ပြောသွားမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ project လို့ပြောလိုက်တဲ့အခါမှာကျွန်တော်တို့ engineering တွေမှာလည်း project ရှိပါတယ်။မကွန်စထရက်ရှင်လိုနေရာမျိုးမှာလည်း project ရှိပါတယ်ကျွန်တော်တို့ဒီ technical ဘိုင်းနေမှာလည်းဒီ technical project IT project အများကြီးရှိပါတယ်ဆိုတော့ဒီကုကျွန်တော်ပြောမယ့်ရှုထောင့်ဒီကျွန်တော်တို့ဒီ data ဖွံ့ဖြိုးရေးလူမှုစီးပွားဖွံ့ဖြိုးရေးဒီ project စီမံခန့်ခွဲမှုတွေမှာအသုံးနဲ့ရှုထောင့်ဘက်ကလည်းကျွန်တော်ပြောသွားမှာဖြစ်ပါတယ်အဲ့တော့ဒီပြောမယ့်ရှုထောင့်ကိုလည်းကျွန်တော်ကြိုပြီးတော့ညီမတို့ကိုကျွန်တော်က clarify လုပ်ထားပါရစေအဲ့တော့ပြောမယ့်အပိုင်းဒီကျွန်တော်က fundamental ဘိုင်းဖြစ်ပါတယ်အခြေခံသဘောတရားဘိုင်းဖြစ်ပါတယ်အဲ့တော့ project management လို့ပြောရတဲ့အခါမှာအဓိကစကားလုံးကညီတို့ညီမတို့ဒီမှာမြင်နေရတယ်လို့နှစ်ပိုင်းပါပါတယ်ခင်ဗျာတစ်ပိုင်းက project တစ်ပိုင်းက management အဲ့တော့ management ဆိုတော့အသုံးအနှုန်းလေးကိုကျွန်တော်စပြီးတော့ဒီ webinar လေးမှာညီတို့ညီမတို့မိတ်ဆက်ပေးခြင်းပါတယ်အဲ့တော့တချို့လဲကျွန်တော်ထင်ပါတယ်တချို့အတွေ့အကြုံများတဲ့ဆရာတွေတွေ့ကြုံများတဲ့ညီတို့ညီမတွေလည်းသိပြီးသားဖြစ်ပါလိမ့်မယ်အဲ့တချို့အတွေ့ကြတော့လဲဒါကအခုမှဒါfamily ရာတိတ်မဖြစ်သေးတဲ့ကောင်းစင်နဲ့ဖြစ်ကောင်းဖြစ်နိုင်ပါတယ်အဲ့တော့ဒီဘိုင်းမှာကျွန်တော်အဓိကအားဖြင့် topic လေးခုပေါ့နော်အကြံများအားဖြင့်အပိုင်းလေးပိုင်းနဲ့ဒီ presentation မှာကျွန်တော်ပြဆက်သွားပါမယ်အဲ့တော့ပထမတစ်ခုကတော့ work management ပေါ့နော် management ဆိုတာပါလေ very brief ပါနော်အချင်းချုပ်ပါနော်အဲ့တော့စီမံခန့်ခွဲမှုဆိုတာပါလေနောက်တစ်ခုကတော့စီမံခန့်ခွဲမှုအပြင်အခုကျွန်တော်တို့ဒီနေ့ပြောမယ့် main topic ပေါ့နော် main ကောင်းစင်ဖြစ်တဲ့project management project စီမံခန့်ခွဲမှုဆိုတာပါလေနောက်တစ်ခုကတော့ project management project စီမံခန့်ခွဲမှုရဲ့ functioning เนาะလုပ်ငန်းစဉ်တွေကဘာတွေရှိတယ်လဲနောက်တစ်ခုကတော့ကျွန်တော်တို့ project management လို့ပြောလိုက်တဲ့အခါမှာအများကြီးတွဲပါနေတဲ့စကားလုံးတစ်ခုက MMB เนาะအရှိပြောမယ်ဆိုရင်တော့ကျွန်တော်တို့ကဒါ monitoring and evaluation ပါเนาะအဲ့တော့စောင့်ကြည့်ကုတ်ကဲခြင်းနဲ့သုံးသပ်ပြင်ပြင်ခြင်းပေါ့လေသုံးသပ်ချင်းပြပြင်ချင်းဒီ monitoring and evaluation MMB ဆိုတဲ့အပိုင်းလေးရှိပါတယ်အဲ့တော့ဒီခေါင်းစဉ်လေးလေးခုနဲ့ကျွန်တော်ဒီနေ့ knowledge sharing session ကိုကျွန်တော်တွားပါမယ်အဲ့တော့ management ဆိုတာပါလေ project management ဆိုတာဘယ်လိုသဘောတရားမျိုးရှိသလဲ project management PM မှာဘယ်လို function တွေဘယ်လိုလုပ်ငန်းစဉ်တွေပါသလဲအခြေခံအဖြစ်เนาะနောက် project management နဲ့ဒီအများရှင်တွဲပြီးရှိနေတဲ့ MMB เนาะ monitoring and evaluation เนาะကျွန်တော် account ထဲပေါ်တဲ့ project ကိုစောင့်ကြည့်ထိန်းခွက်ခြင်းနဲ့ကျွန်တော်တို့ကြာပြန်လေသုံးသက်ချင်းဆိုတော့အပိုင်းမှာရောဘာတွေထည့်သွင်းစဉ်းစားဖို့လိုသလဲဆိုတော့အခြေခံ idea ဘိုင်းကိုကျွန်တော်ဒီနေ့ knowledge sharing session မှာညီတို့ညီမတို့နဲ့အတူကျွန်တော်တို့ဒါ sharing လုပ်သွားမှာဖြစ်ပါတယ်ဆိုတော့ကြာစဉ်းကောင်းပြီကျွန်တော်ပထမအဆုံးကောင်းစဉ်လေးကိုကျွန်တော်စပြီးတော့တွားလိုက်ရအောင်ပါအဲ့တော့ပထမအဆုံးကောင်းစဉ်က management ဆိုတာပါလေစီမံခန့်ခွဲမှုဆိုတာပါလေအဲ့တော့စီမံခန့်ခွဲမှုလို့ပြောလိုက်တဲ့အခါမှာကျွန်တော်တို့ကဒါအဓိပ္ပာယ်အမျိုးမျိုးဖွင့်ဆိုချက်တွေဒီမျိုးစုံရှိနိုင်ပါတယ်เนาะ literature မျိုးမျိုး theory နောက်ခံအမျိုးမျိုးเนาะ scholar အမျိုးမျိုးရဲ့အညီအထားတွေပုံမမှုကြည့်ပြီးတော့ရှုထောင့်အသေးစိတ်အရဖွင့်ဆိုတဲ့အဓိပ္ပာယ်မျိုးမျိုးရှိပါတယ်အဲ့တော့အချက်များဖြင့်ပြောမယ်ဆိုရင်တော့ဒါမြန်မာစကားလုံးနေပြောမယ်ဆိုရင်တော့စီမံနဲ့ခံကွဲတယ်တဘောတော့လုပ်ငန်းစဉ်တစ်ခုကိုဆောင်ရွက်တဲ့အခါမှာเนาะ process တစ်ခုเนาะစီဝါရေးတော့လည်းကောင်းလူမှုရေးတော့လည်းကောင်းเนาะနိုင်ငံရေးဘာသာရေးမြေသည့်အဖွဲ့အစည်းမှမဆိုเนาะသက်ဆိုင်ရာလုပ်ငန်းစဉ်တွေကိုဆောင်ရွက်တဲ့အခါမှာเนาะဒီအသုံးပြုတဲ့ဒီနီလန်းတွေပဲဖြစ်ပါတယ်အဲ့တော့အဲ့ဒီနီလန်းတွေထဲမှာအချမ်းမြအပြင်ပါတွေပါလဲဆိုတော့ကျွန်တော်တို့အခေါ်ရတော့ဒီနောက် PowerPoint slide တစ်ခုမှာလည်းပါပါတယ် POLC လို့ပြောပါတယ်เนาะ P ဆိုတာက planning ပါကျွန်တော်တို့ဒါစီမံချက်ရေးဆွဲရတယ်လုပ်ငန်းတစ်ခုကိုမစခင်မှာကျွန်တော်တို့ဒါစီမံချက်ရေးဆွဲတဲ့အပိုင်းရှိတယ်ပြီးသွားရင် organizing ပါအဲ့တော့ဒီစီမံချက်အတိုင်းအကောင့်ထဲပို့ဖို့အတွက်ကျွန်တော်တို့ကဘယ်သူတွေကိုဘယ်နေရာမှာသုံးမယ်နော်ဘလို့ဆက်ပစ္စည်းဘလို့အထောက်အကူပြုပစ္စည်းတွေလိုမယ်ငွေကြေးပမာဏဘလောက်လိုမယ်နော်သူ့ဘိုင်းနဲ့သူကျွန်တော်တို့ဒါခွဲဝေနေရခြားခြားပြီးတော့ဒီ organize လုပ်ကြတဲ့အပိုင်းဖြစ်ပါတယ်ပြီးရင်တော့ဒီလုပ်ငန်းကိုဒီ process ကို account ထဲပို့ရတဲ့အပိုင်းဖြစ်ပါတယ်နော် leading လို့ခေါ်ပါတယ်ဦးဆောင်ပြီး account ထဲပို့ရတဲ့အပိုင်းဖြစ်တယ်အဲ့တော့ account ထဲပို့ုံနဲ့ပြီးရောလားဆိုတော့မပြီးပါဘူးကျွန်တော်တို့ကနော် account ထဲပို့တဲ့လုပ်ငန်းစဉ်တစ်လျှောက်မှာနော်လမ်းကြောင်းတွေ့ဖယ်မသွားအောင်နော်လိုချင်တဲ့ပန်းတိုင်ကိုရောက်အောင် controlling လို့ခေါ်တဲ့ thing code ဒီကြက်မှတ်ပဲ့ပြင်ရတဲ့အပိုင်းလေးရှိပါတယ်အဲ့တော့အကြံဉာဏ်အဖြစ်ကတော့ကျွန်တော်တို့ကဒါကို POLC လို့ပြောပါတယ်အဲ့တော့ဒီ literature တွေပေါ်မှာမူတည်ပြီးတော့ဒီရှုထောင့်နေသည့် POLC အဓိက၄ဘိုင်းတည်းမှာပို့ပြီးတော့ခြေပြန့်စွာဒီဖွင့်ဆိုတဲ့အပိုင်းတွေလည်းရှိနိုင်ပါတယ်အဲ့တော့အကြံဉာဏ်အဖြစ်ကတော့ကျွန်တော်တို့ဒါ POLC လို့ပြောတယ် process တစ်ခုဖြစ်တယ်အဲ့တော့ဘာလို့လုပ်တဲ့ process လဲဆိုရင်ကျွန်တော်တို့ကဒီ PowerPoint slide မှာလည်းကျွန်တော်တို့ပါပါတယ်ဒီနောက်ဆုံးနှစ်ကြောင်းပါပါเ
နော် to reach its goals ပါနော်ဒီအဖွဲ့အစည်းကသတ်မှတ်ထားတဲ့ဒီလုပ်ငန်းကသတ်မှတ်ထားတဲ့ကြီးမားချက်ပန်းနိုင်ကိုရောက်ဖို့အတွက်နော်အဲ့တော့သတ်မှတ်ထားတဲ့ target သတ်မှတ်ထားတဲ့ goal ကိုရောက်ဖို့အတွက်ကျွန်တော်တို့ဒါစီမံခန့်ခွဲတဲ့လုပ်ငန်းစဉ်ကိုကျွန်တော်တို့က management လို့ပြောတယ်အဲ့တော့ management မှာအဓိကစကားလုံးနှစ်ခုပေါင်းပတ်သက်လာအောက်ဆုံးမှာကျွန်တော်တို့ဖော်ပြထားပါတယ်တစ်ခုက efficient ဖြစ်ရမယ်တစ်ခုက effective ဖြစ်ရမယ် efficient ဆိုတာတော့သူကလုပ်ငန်းစဉ်သဘောနဲ့ဆိုင်နော်လုပ်ငန်းစဉ်ဒီကျွန်တော်တို့ efficient ကိုကျွန်တော်မြန်မာလိုပြောရင်မြန်ကောင်းသက်သာလို့ပြောပါတယ်မြန်ဆန်ရမယ်ကောင်းမွန်ရမယ်သက်သာရမယ်သက်သာရမယ်ဆိုတာအလွယ်နည်းရမယ်အလွယ်တစ်ခုလုပ်တဲ့အခါမှာအလွယ်လွင့်နေတိတ်များနေရင်လည်းဒါဒီအကုန်ကြားစရိတ်တွေနော်အဖိတ်အစင်တွေများနိုင်ဆိုတော့မြန်ကောင်းသက်သာအလွယ်လွင့်နေတဲ့အနေအထားမျိုးဖြစ်ရမယ်။နောက်တစ်ခုကျတော့ကျွန်တော်တို့က effective ဖြစ်ရမယ်။လိုချင်တဲ့ပန်းတိုင်းလိုချင်တဲ့အရည်အသွေးနော်လိုချင်တဲ့စံနှုန်းသတ်မှတ်ချက်အတိုင်းလည်းရလဒ်တည်ရ။ဆိုတော့ပြောချင်တာကလုပ်ငန်းစဉ်လည်းကောင်းရမယ်။ရလဒ်လည်းအရည်အသွေးကောင်းအောင်လည်းရ။ဒါရီရဖို့အတွက်ဆောင်ရွက်တဲ့နော် process ဆောင်ရွက်တဲ့နည်းလမ်းတွေကိုကျွန်တော်တို့ကဒါစီမံခန့်ခွဲမှု management လို့ကျွန်တော်တို့ခေါ်ပါတယ်။အဲ့တော့အကြံဉာဏ်အားဖြင့်ကျွန်တော်တို့ကဒီ management ကိုကျွန်တော်တို့ကထုတ်ပြီးဖော်ပြတဲ့အခါမှာဆောစောကျွန်တော်ပြောပြီးလို့အပိုင်းလေးပိုင်းရှိပါတယ်ဒီဒီဖော်ပုံလေးမှာညီတို့ညီမတို့အားလုံးတွေ့နိုင်မှာဖြစ်ပါတယ်အဲ့တော့အကြံဉာဏ်အဖြစ်ကျွန်တော်တို့က POSC လို့ပြောပါတယ် planning ရှိမယ် organizing ရှိမယ် leading ရှိမယ် controlling ရှိမယ်အဲ့တော့လုပ်ငန်းတစ်ခုကိုအကောင့်ထဲပေါ်ပြီးဆိုရဲရကျွန်တော်တို့ကစီမံချက်ချတဲ့ပိုင်းရှိနော်နောက်ပိုင်း project management မှာလည်းကျွန်တော်ပါပါလိမ့်စီမံချက်ပြီးချာချာရေးဆွဲရတယ်နော်ဘယ်လို plan မျိုးနဲ့သွားမလဲဘယ်အချိန်မှာပြီးရမလဲနော်ဘလို့ပစ္စည်းပစ္စည်းတွေလို့မလဲငွေကြေးပမာဏဘယ်လောက်လို့မလဲလူပဏ္ဏရောက်လို့မလဲဒါဒီ planning ဘိုင်းဖြစ်ပါတယ် planning ဘိုင်းပြီးရင်တော့ဒါပါတော့ဘယ်ရက်မှာဘယ်သူ့ကိုခိုင်းမလဲဘလို့ resource ကိုသုံးမလဲငွေကြေးပမာဏဘယ်လောက်သုံးမလဲနော်ရက်အလိုက်လအလိုက်လုပ်ွက်အလိုက်နော် organizing လုပ်ရတဲ့ဘိုင်းရှိပါတယ်နော်ညီမလိုပြောရင်တော့ခွဲဝေနေရာချထားတဲ့ဘိုင်းရှိပါတယ်အဲ့တော့ခွဲဝေနေရာချထားမှုကလည်းမှန်ကန်ဖို့လိုတယ်ပြီးသွားရင်တော့ကျွန်တော်ခွဲဝေနေရာချထားတဲ့အတိုင်းနော် planning အတိုင်းကျွန်တော်တို့ leading လုပ်ကြပါလေနော်ဦးဆောင်ပြီးတော့အကောင့်တွေဖော်ရတဲ့အပိုင်းရှိပါတယ်ဒါဟုတ်ဒီအောက်ကကျွန်တော်တို့ဒီ circle မှာဖော်ပြထားပါတယ်နော်အကောင့်တွေဖော်တယ်အဲ့တော့အကောင့်တွေဖော်ုံနဲ့ပြီးပလားဆိုလည်းမပြီးပါဘူးနော်အကောင့်တွေဖော်တဲ့လုပ်ငန်းစဉ်တခြားမှာလေကျွန်တော်တို့က controlling လုပ်ကြတယ်တော့ရှိပါလေ controlling ဆိုတော့ကျွန်တော်စောစောပြောသလိုထိန်းကုတ်ပဲ့ပြင်ပေါ့ဘာနဲ့တူလဲဆိုတော့ကျွန်တော်တို့ကလေကစည်းနဲ့ကျွန်တော်တို့ဒါရွက်လွှင့်တဲ့အခါမှာရွက်နဲ့တူပါတယ်ပဲ့နဲ့တူပါတယ်နော်controlling မရှိရင်ကြေဒီပယံပရာဖြစ်သွားနိုင်သလိုပဲထိန်းကုတ်ပဲ့ပြင်မှုထိန်းကျောက်မှုမရှိရင်လည်းညီတို့ညီမတို့အကောင့်တွေပေါ်တဲ့လုပ်ငန်းစဉ်ပြီးလူရင်းပန်းနိုင်အောင်မရောက်ပဲနဲ့လွဲဖယ်သွားနိုင်တဲ့အပိုင်းရှိပါဒါကြောင့်မလို့ကျွန်တော်တို့ဒါ controlling ဆိုတဲ့သဘောတရားဒီလဲ management fashion တွေမှာအရေးကြီးတဲ့သဘောတရားဖြစ်ပါတယ်အဲ့တော့ပြောချင်တဲ့ message ကတော့ POLC เนาะ planning organizing leading controlling ဒီ management fashion တွေဒီမြေသည့်နေပယ်မှာမဆိုကျွန်တော်တို့ကဒီစီမံခန့်ခွဲမှုကိုအကောင့်တွေပေါ်တဲ့အခါမှာမလွဲမသွေချဲ့သွင်းစဉ်းစားရတဲ့အဓိကမြက်ပဲလုပ်ငန်းစဉ်လေးရဖြစ်ပါတယ်။ Okay ဒါဆိုကောင်းပြီကျွန်တော်တို့က management ဆိုတာကျွန်တော်တို့ကြည့်ပြီးသွားပြီ။ဒါဆိုဒုတိယမေးခွန်းကိုကျွန်တော်ဆက်သွားပါမယ်။အဲ့တော့အခုဒီနေ့ရခေါင်းစဉ်ဖြစ်တဲ့ project management project management ဆိုတာဘာလဲ။နော် management ဆိုတဲ့သဘောတရားကိုတော့ကျွန်တော်မိတ်ဆက်ပြီးပြီးသွားပြီ။ဒါဆိုရင်ကျွန်တော်ဒီနေ့ရခေါင်းစဉ်ကျွန်တော်တို့ project management ဆိုတာပါလေအဲ့တော့ project management ကိုမပြောခင်မှာ project ဆိုတဲ့စကားလုံးလေးကိုကျွန်တော်ဒီလိုညီမတို့ဒီမှာမိတ်ဆက်ပြီးခင်ပါတယ်အဲ့တော့ project ဆိုတာပါလေအဲ့တော့ဒီမှာအဓိကကြားတဲ့စကားလုံးတချို့ကိုကျွန်တော်အညီအောင်လေးနဲ့ highlight လုပ်ထားပါတယ်အဲ့တော့ project ဆိုတဲ့သဘောကညီမတို့ပြောရင်တော့တိုက်ရိုက်ပါသာပြန်ရင်တော့စီမံချက်စီမံကိန်းပေါ့လေအဲ့တော့ပြန်များသောအားဖြင့်ကတော့ကျွန်တော် project လို့ပြောပါတယ်အဲ့တော့ project ဆိုတဲ့သဘောက temporary ပေါ့ယာယီပါຢາຍີဆိုတဲ့သဘောကအချိန်ကာလတူချင်းရှည်ချင်းကိုပြောတာမဟုတ်ဘူးเนาะအဲ3လ5လလဲ6လလဲဖြစ်ရင်ဖြစ်မယ်5နှစ်ကလေး10နှစ်အထိလဲဖြစ်ရင်ဖြစ် temporary ဆိုတဲ့သဘောကအစရှိတယ်အဆုံးရှိတယ်အဲ့တော့ဒီမှာညီတို့ညီမတို့ကောင်းတယ်မှာတိထားရမယ်စကားလုံးခုရှိတာတစ်ခုက project တစ်ခုက operation เนาะ operation ဆိုတဲ့သဘောက project မှာလဲရှိနိုင်တယ်နေ့တူကစက်ယုံတို့ company တို့မှာလဲရှိနိုင်သူကပုံမှန်လဲပတ်နေတဲ့လုပ်ငန်းစဉ်ကိုကျွန်တော်တို့က operation လို့ပြောproject ဆိုတဲ့သဘောကြတော့ဒီမှာဖော်ပြထားသလိုပဲ temporary သူကအစရှိတယ်အဆုံးရှိเนาะအချိန်ကာလတူချင်းရှည်ချင်းကိုပြောတာမဟုတ်ဘူးเนาะဒါပေမဲ့သူကစမှတ် starting point ရှိတယ်ဆုံးမှတ် ending point ရှိတယ်အဲ့တော့သူ့ကိုဘယ်နေရာမှာသုံးလဲ
နော်စီးပွားရေး company လုပ်ငန်းတွေဆိုရင်တော့ဒါကျွန်တော်က product to service လို့လေအဲ့တော့ကျွန်တော်လူမှုစီးပွားဖွံ့ဖြိုးရေး project တွေဆိုရင်တော့ကျွန်တော် research ပေါ့ရလဒ်တစ်ခုရဖို့အတွက်ကျွန်တော်တို့ကဒီစီမံကိန်းတွေကိုအကောင့်ထည့်ပေါ့ဥမာအပြထားပါတော့ချင်းပြည်နယ်မှာကျွန်တော် data တစ်ခုမှာနော်ကျန်းမာရေးနဲ့ပတ်သက်တဲ့ project တစ်ခုအကောင့်ထည့်ပေါ့နော်အကောင့်ထည့်ပေါ်ရတဲ့အကြောင်းရင်းဒီဒါပါတော့ဒီ data မှာကျွန်တော်တို့ကကျန်းမာရေးနဲ့ပတ်သက်တဲ့လိုအပ်ချက်ရှိတဲ့အတွက်ဒီလိုအပ်ချက်ကိုဖြည့်ဆည်းပေးနိုင်ကျမ်းမာရေးနဲ့ပတ်သက်တဲ့အားပါတော့အသိပညာကိုမြှင့်တင်ပေးနိုင်တာဒီမြှင့်တင်ပေးနိုင်အောင်ဆိုတဲ့ research ရလက်ကိုရဖို့အတွက်ကျွန်တော်တို့ကဒီ project ကို accounting ပေါ်တယ်အဲ့တော့ project ဒီ2019မှာစမယ်2017မှာဆုံးမယ်နှစ်နှစ်ကာလကြာမြင့်လို့ဆိုတာဒါဒီ temporary နော်စမယ်ရှိတယ်ဆုံးမယ်ရှိနော်ဒါဒီ project ကိုကျွန်တော်တို့ကချင်းကပ်ပြီးတော့လေ့လာခြင်းဖြစ်ပါတယ်အဲ့တော့ဒါဆိုရင်ကောင်းပြီကျွန်တော်တို့က project လို့ပြောလိုက်တဲ့အခါမှာနောက်ထပ်နော်သူ့မှာသတ်မှတ်ထားတဲ့ပန်းနိုင်ရှိ project time เนาะ data align လူမှုစီးပွားဖွံ့ဖြိုးရေးလုပ်ငန်းစဉ်တွေအလိုက်သတ်မှတ်ထားတဲ့ပန်းနိုင်ရှိရယ်ဘယ်နှစ်မှာဘယ်လောက်ရောက်ကြမယ်ဆိုရက်ဒီ goal စီရှိအဲ့တော့တစ်ဖက်မှာလည်းသူ့မှာ parameter တွေရှိ constraint တွေရှိเนาะ constraint တို့ parameter တို့ဆိုတာဟို parameter ဆိုတော့ဒါထည့်သွင်းစဉ်းစားရမယ်ချက်တွေပေါ့လေ constraint ဆိုတာတော့ဒါအကန့်အသတ်တွေပေါ့အဲ့တော့ဘာတွေရှိသလဲဆိုတော့တစ်ချက်ကသူကကုန်ကျစရိတ် budget ရှိတစ်ချက်ကအချိန်တိုင်းရှိနောက်တစ်ချက်က quality ရှိအဲ့တော့ဒီသတ်မှတ်ထားတဲ့ကုန်ကျစရိတ်သတ်မှတ်ထားတဲ့ budget အတွင်းမှာသူကသုံးဆွဲရတဲ့သဘောတရားဖြစ်တယ်သတ်မှတ်ထားတဲ့ time frame အတွင်းမှာပြီးအောင်လုပ်ရမယ့်သဘောတရားဖြစ်ဒါက project ရဲ့ parameter ပဲအရေးကြီးတဲ့ point အဲ့တော့ဒီနှစ်ခုကိုကျွန်တော်တို့ကကြော်ပြီးတော့အကောင့်ထည့်ဖော်တာကြော်ပြီးတော့စီမံခန့်ခွဲတာမျိုးတွေကျွန်တော်တို့ကအကန့်အသတ်လုပ်လို့မရတဲ့သဘောဖြစ်ပါတယ်အဲ့တော့ပြောချင်တာက message ပေးချင်တာကအကန့်အသတ်တွေရှိတယ် project တစ်ခုမှာအဓိကကဘာလဲဆိုတော့ budget တစ်ခုက time frame နော်သတ်မှတ်ထားတဲ့အချိန်အတွင်းမှာသတ်မှတ်ထားတဲ့ budget amount နဲ့အကောင့်ထဲပို့ရမယ်အပိုင်းဖြစ်တယ်သတ်မှတ်ထားတဲ့ quality ကိုရောက်ဆောင်ရမယ်အပိုင်းဖြစ်တယ်အဲ့တော့ရေဝီအားဖြင့်ကြည့်လိုက်ရင်ဒီဘက်မှာတရုတ်ဖော်ပုံလေးနဲ့ကြည့်လိုက်ရင်ညီတို့ညီမတို့တွေ့နိုင်ပါတယ်နော်ဒီဘက်ကတရုတ်ဖော်ပုံလေးမှာအဲ့တော့ project တစ်ခုဒီနော်လူမှုစီးပွားဖွံ့ဖြိုးရေးဒီစီမံကိန်းတစ်ခုကိုကျွန်တော်တို့ကအကောင့်ထည့်ဖော်တယ်နော်ညီတို့ညီမတို့ကြည့်ရအောင်ပါတော့လကောက်ဒေတာမှာတော့လကောက်အကောင့်ထည့်ဖော်တဲ့အခါမှာသူ့မှာပါရာမီတာ၃ပဲရှိ constraint ၃ပဲရှိတယ်တစ်ခုက time အချက်တစ်ခုကကျွန်တော်တို့ဒါ budget နော်ငွေကြေးနောက်တစ်ခုကတော့ scope ဆိုတာကအရေးကြီးပါတယ်ကျွန်တော်တို့နော်အကောင့်ထည့်ဖော်မဲ့အတိုင်းတာကိုပြောတယ်နော်ဥပမာဖြင့်ရွာ၃ရွာမှာအကောင့်ထည့်ဖော်မလားကျွာ9ရွာမှာအကောင့်ထည့်ဖို့မလားခရိုင်9ခုမှာအကောင့်ထည့်ဖို့မလားအကောင့်ထည့်ဖို့တဲ့အခါမှာဥပမာနော်အာထားပါတော့မိသားစု40အတွက်အကောင့်ထည့်ဖို့မလားမိသားစု80အတွက်အကောင့်ထည့်ဖို့မလားဒါဒီသူ့ရဲ့ scope ဖြစ်ပါတယ်အဲ့တော့အဲ့ scope ဒီကျွန်တော်တို့က project တစ်ခုကိုအကောင့်ထည့်ဖို့တဲ့အခါမှာအာတိတိကျကျသတ်မှတ်ထားဖို့လိုပါတယ် scope ပေါ်မှာမူတည်ပြီးတော့အချိန်နဲ့ငွေကြေးကလည်းလိုက်ပြီးကြောင်းနိုင်တဲ့အတွက်အဲ့တော့ဒီမှာပြောချင်တဲ့ message တစ်ခုက project management ဆိုတာပါလဲဆိုရင်ဒီမှာကျွန်တော်နည်းနည်း highlight လေးလုပ်လိုက်ပါမယ် project management ဆိုတာလုပ်ငန်းစဉ်တစ်ခုပါဘာလို့လုပ်တာလဲဆိုရင်သူကအဓိကအဖြစ်နော် scope ရဲ့ time ရဲ့ cost ရဲ့ကုန်ကျစရိတ်နော်ဒါကို manage လုပ်ပြီးတော့လိုချင်တဲ့ပန်းတိုင်ကိုရော့အောင်စီမံခန့်ခွဲတဲ့လုပ်ငန်းစဉ်ကိုကျွန်တော်တို့က project management လို့ပြောပါတယ်အဲ့တော့ပေးချင်တဲ့ဒီစကားလုံးက3ခုပါ scope ရဲ့ time ရဲ့post ကိုကြာစေနော်ဒီ3ခုဒီ project စီမံခန့်ခွဲမှုကိုစဉ်းစားတဲ့အခါမှာမလွဲမသွေညီတို့ညီမတို့ကောင်းထဲမှာရှိနေရမယ်ဘိုင်းဖြစ်ပါတယ်နော်တက်ရောက်လာတဲ့ဒီသူတွေအားလုံးရဲ့ကောင်းထဲမှာရှိနေရမယ်အချက်ဖြစ်ပါတယ်အဲ့တော့ management သဘောတရားရဖြစ်တဲ့အတွက်တခြား management function တွေလိုပဲသူကသဘောတရားချင်းအရအတူတူပဲဒါပေမဲ့အရေးကြီးတဲ့ point ကဒီ3ချက်ဖြစ်ပါတယ်နော်အဲ့တော့ scope ပဲ time ရယ်ကိုကြာစေဒီပုံမှာမူတည်ပြီးတော့သူ့ရဲ့ performance သူ့ရဲ့ quality တွေ variable ဖြစ်သွားမှာဖြစ်ပါတယ်။ဒါဆိုရင်ကောင်းပြီကျွန်တော်တို့က project management လို့ပြောလိုက်တဲ့အခါမှာကျွန်တော်တို့အရေးကြီးတဲ့စကားလုံးတစ်လုံးနဲ့ရမှာကျွန်တော်တို့တစ်ခုကိုတက်ပြီးတော့ကျွန်တော်ဆွဲထုတ်ပြီးတော့အဲညီတို့ညီမတို့ highlight လုပ်ပြချင်ပါတယ်။အဲ့ဒါကဘာလဲဆိုတော့ scope ပါ။နော်အဲ့တော့ scope ဒီစီမံကိန်းတစ်ခုကို project တစ်ခုကိုစီမံခန့်ခွဲမှုမလုပ်ခင်အကောင့်ထဲမဖော်ခင်ပါတဲ့က scope ကိုတည်တည်ချာချာ identify လုပ်ဖို့လိုပါတယ်။သတ်မှတ်ဖို့လိုပါတယ်။ဥပမာပြထားပါတော့ကျွန်တော်တို့ဒါမွေးဖွားတဲ့ခရိုင်မှာเนาะမြို့နယ်မှာကျွန်တော်တို့စီမံကိန်းတစ်ခုကိုအကောင့်ထည့်ဖို့ဥပမာပြထားပါတော့
ပညာရေးဆိုတာเนาะပညာရေးကျမ်းမာရေးဆန်းတဲ့တစ်ခုပေါ့လေအကောင့်တက်ပေါ်တဲ့အခါမှာကျွန်တော်တို့ကထားပါတော့ကျောင်းမနေပဲနဲ့ draw out ဖြစ်သွားတဲ့ကလေးတွေကိုကျွန်တော်တို့ကပညာရေး project တစ်ခုကျွန်တော်လုပ်ပေးမယ်ဆိုတာလုပ်ပေးမယ်ဆိုရင်ညီတို့ညီမတို့ကသတ်မှတ်ကြတော့เนาะဘယ် area လဲလူပဏီအောင်လုပ်မှာလဲเนาะ jealousy ဘလောက်ထွက်ချင်ဒါကိုအရင်ဆုံးဒီ scope ကိုတည်တည်ချာချာ identify လုပ်ဖို့လို့ဒီ scope ဒီဖြစ်နိုင်ရင်ဒီမှာကျွန်တော်တို့ပထမဆုံးစာကြောင်းမှာကျွန်တော်တို့ဖော်ပြထားပါတယ် remain constant ဖြစ်နိုင်အကောင်းဆုံးဖြစ်ပါတယ်เนาะ project account ဖြောင်းနေတဲ့ကာလတစ်ချောင်းတုန်းမှာ scope ဒီတည်ငြိမ်မှုလို့ရတယ်သတ်မှတ်ထားတဲ့အတိုင်းအကောင်းဆုံးဖြောင်းလို့ရတယ်တကယ်လို့များ scope ကိုချိန်လိုက်ရင်ပြဿနာပါရှိလဲဆိုတော့စောစောကပြောခဲ့တဲ့အချက်၃ချက်ထဲရနှစ်ချက်ပေါ်မှာလာပြီးတက်ရအောင် scope ကိုချိန်လိုက်ရနော်နော်ဘာတွေပေါ်မှာလာပြီးတက်ရအောင်လဲဆိုတော့ budget ကုန်ကျစရိတ်ပိုးလာနိုင်တယ်နော် budget ကုန်ကျစရိတ်ပိုးလာနိုင်တယ်နောက်တစ်ချက်ကအချိန်အတိုင်းတာသတ်မှတ်ထားတဲ့အတိုင်းတာတွင်းမှာပြီးချင်မှာပြီး Now budget ကိုချုပ်မြန်ရင်လည်းအရေးသွေးပေါ်မှာလာပြီးတော့တက်ရအောင်ဖြစ်တယ်ဒါကြောင့်မလို့တတိထားရမယ့်ချက်က scope ဒီတည်ငြိမ်ဖို့လိုတယ် project ကိုအကောင့်တဲ့ပေါ်တဲ့အခါမှာဒါဒီအရေးကြီးတဲ့ point ဖြစ်ပါတယ်နော်အဲ့တော့ scope changes လုပ်တဲ့အပိုင်းတွေဒီဘယ်အချိန်မျိုးမှာတွေ့ရနိုင်ဒုတိယကျွန်တော်တို့ဒါဘိုင်းမှာညီတို့ညီမတို့မြင်နိုင်ပါတယ်တစ်ခါတည်းကမှမမြင်ရတဲ့ပြဿနာရှိတယ်ဥပမာပြထားပါတော့ညီတို့ညီမတို့ project ကိုအကောင့်တဲ့ပေါ်နေတဲ့အချိန်မှာမတင်မှဖဲနှစ်ပတ်လောက်မိုးရွာသွန်းမှုဖြစ်တယ်နော်မိုးရွာသွန်းမှုဖြစ်တဲ့အချိန်ကာလတွေအားလုံးဒီနောက်ကိုရွေ့သွားတယ်နော် scope ဒီကျင်းသွားတဲ့အပိုင်းမျိုးဖြစ်လာနိုင်တယ်တခါတလေကျတော့ကြိုပြီးတော့ define လုပ်တဲ့အချိန်မှာ project ရဲ့အားနည်းချက်အရာ inadequately ပေါ့လေတိတိကျကျ define မလုပ်မိတဲ့အခါမျိုးမှာလည်းကောင်တယ်ပေါ်တဲ့အပိုင်းမှာပြဿနာရှိလာနိုင်နော်အဲ့လိုပြဿနာရှိလာနိုင်လို့ scope က changes ဖြစ်တယ်ဆိုရင်ကျန်တဲ့အပိုင်းတွေမှာပါလာပြီးတော့တရားမှုဖြစ်နိုင်တယ် project ရဲ့အရေးအသွေးကိုလာပြီးတော့ထိပါမှုဖြစ်နိုင်တယ်ဆိုတော့ဒီချက်ဒီကျွန်တော်တို့ဒါ project management အနေနဲ့စဉ်းစားတဲ့အခါမှာညီတို့ညီမတို့ကောင်းတဲ့မှာတည်တည်ချာချာဒီ point out လုပ်ထားမယ်အချက်ဖြစ်ပါတယ်ဒါဒီအခြေခံ thinking ဘိုင်းမှာလိုအပ်တဲ့အပိုင်းလေးတစ်ပိုင်းဖြစ်ပါဒါဆိုကောင်းပြီကျွန်တော်တို့ကနောက်တစ်ခုကိုကျွန်တော်ဆက်သွားပါမယ်နော်အဲ့တော့ဒီအချက်ရောဒါနောက်ထောင်နေတဲ့ပရိသတ်ပေါ့လေညီတို့ညီမတို့အားလုံးဒါclear ဖြစ်မယ်လို့ထင်ပါတယ် project management ကံဝင်မှုနဲ့ပတ်သက်ပြီးကျွန်တော်ချင်းကတ်တဲ့အခါမှာအဲ့တော့ကျွန်တော်ပြောခဲ့တာနှစ်ပိုင်းဖြစ်သွားပါပြီ management ဆိုတာပါလဲ project management ဆိုတာပါလဲ project management မှာဘာတွေကိုစဉ်းစားနော် scope ပဲတိုင်းရယ် budget ပဲဒါအရေးကြီးတဲ့ point ဖြစ်ပါတယ်အဲ့တော့နောက်ထပ်မိတ်ဆက်ပေးခြင်းတဲ့အပိုင်းက project life cycle ဆိုတဲ့စကားလုံးအဲ့တော့ life cycle ဆိုတာပါလဲ life cycle ဆိုတာတော့အားလုံးဒါတည်ပိသားစကားလုံးလို့ဖြစ်မယ်လို့ကျွန်တော်ထင်ပါတယ်ဥပမာလူဆိုရင်လည်း biology က life cycle ရှိနော်ဝေဖွားတာ၄ပြီးတော့သိဆုံးနေကြည့်နော်ဒီတိုင်းပဲမိသားစုဆိုရင်လည်းဒါအိမ်အောင်ပြူတယ်ဒါသားသမီးဝေဖွားတယ်ပြီးရင်သားသမီးတွေကဒါသူ့အိမ်အောင်နဲ့သူဒါပြန်ပြီးကွဲထွက်သွားတယ်နော်ဒါလည်း family life cycle ဒီတိုင်းပဲ project တစ်ခုကိုထုတ်ရင်လည်းညီတို့ညီမတို့ဒီမှာတွေ့ပါလိမ့်နော် project life cycle နော် project တစ်ခုကိုထုတ်လိုက်တယ်ဥပမာ radio ဆို radio ကျွန်တော်ငယ်ငယ်တုန်းကဆိုရင်အခုဆိုရင်ဒါ laptop ဆို laptop ပေါ့သူ့မှာလည်း life cycle ရှိတာနော်တတန်းဘလောက်ဒီတတန်းပြည့်သွားရင်ဒါပြီးဆွန့်ပြစ်လိုက်တာပြောချင်တာကအစရှိတယ်အဆုံးရှိတယ်ဒီတိုင်းပဲ project တစ်ခုရဲ့ life cycle ကိုကြည့်လိုက်ရင်လည်းစမှတ်ရှိတယ်ဆုံးမှတ်ရှိဟုတ်ပြီနော်ချိန်ကာလတူချင်းရှည်ချင်းကိုကျွန်တော်ပြောတာမဟုတ်ဘူးနော် project life cycle ဆိုတဲ့သဘောတရားပြီးစမှတ်ရှိတယ်ဆုံးမှတ်ရှိတယ် okay ဒါဆိုရင်ကောင်းပြီကျွန်တော်တို့က project life cycle မှာကျွန်တော်တို့ကဘယ်လိုသဘောတရားတွေပါလဲနော်ဘယ်လိုသဘောတရားတွေပါကြည့်အောင်စီမံကိန်းတစ်ခုကိုထားပါတော့ညီတို့ညီမတို့ရရွာဒေသမှာကောင်းတဲ့ပေါ်ပြီသို့မဟုတ်ဒေသတစ်ခုမှာ NGO ဝန်ထမ်းတူဦးဖြစ်ညီတို့ညီမတို့ဘာသာအကောင်းတဲ့ပေါ်ရဆိုရင် project life cycle မှာအချမ်းမြင့်အားဖြင့် phases 5ခုရှိပါတယ်အဆင့်5ခုရှိပါတယ်ပထမတစ်ဆင့်ကဘာလဲဆိုတော့ကျွန်တော်တို့က initiating လို့ပြောတယ်နော်ကနဦးညီမတို့ပြောရင်တော့ဒါအဓိပ္ပာယ်ကတော့ကနဦးစတင်တာပေါ့လေအဲ့တော့ကနဦးစတင်တဲ့အဆင့်မှာကျွန်တော်တို့ကထားပါတော့ဒီရရွာဒေတာရဲ့လိုအပ်ချက်နော်ဘာတွေလိုအပ်နေသလဲဘလို gap တွေရှိနေသလဲဘာတွေဖြည့်ဆည်းပေးဖို့လိုအပ်သလဲနော်ဒါကိုတည်တည်ချာချာ identify လုပ်တယ်။တပွားတော့ရှိနေတဲ့လိုအပ်ချက်ရှိနေတဲ့ပြဿနာကိုကျွန်တော်တို့ကဒါကို identify လုပ်တယ်။လုပ်ပြီးတဲ့နောက်မှာ
ဘာလို့လုပ်မလဲဆိုတော့ကျွန်တော်ဆုံးဖြတ်တယ်နော်ဘာလို့လုပ်မလဲဆိုတော့ကျွန်တော်ဆုံးဖြတ်တယ်ဒါက initiative ဖြစ်ပါတယ်နော်ဒါရေဘူးရဒီမြန်မာလိုလိုလေးခုခုလေးပြောတာပါပြီးသွားရင်တော့ initiative ဆက်ပြီးရင်တော့ counter form အပိုင်းကိုကျွန်တော်တို့က planning ပါဒါက project life cycle ရဲ့ fundamental အဆင့်တစ်ခုဖြစ်ပါတယ် planning လုပ်ပါတယ်အဲ့တော့ဒါပါလို့စစောကပြောသလိုဒီကြီးရွာ၅ရွာမှာကျမ်းမာရေးနဲ့ပတ်သက်တဲ့ project လုပ်မယ်ဆိုရင်နော်ဘယ်ကာလအစလုပ်မလဲဘယ်ကာလအထိလုပ်မလဲလူဝင်ကဘယ်နှယောက်လုပ်မလဲနော်ငွေကြေးတရွာစီမှာဘယ်လောက်သုံးဆွဲမလဲဒါကိုကျွန်တော်တို့ဒါ planning လုပ်ရတဲ့အပိုင်းဖြစ်ပါတယ် planning ပြီးသွားရင်တော့ကျွန်တော်တို့ကစီမံချက်ပြီးသွားရင်တော့ကျွန်တော်တို့က executing accounting form အပိုင်းဖြစ်ပါတယ်အဲ့တော့သတ်မှတ်ထားတဲ့ဒါပါတော့ January 1ရက်ကစမယ်ဆိုရင် January 1ရက်ကစပြီးတော့ December ဒီ15ရက်နေ့ထိဆိုရင်လည်းဒါ15ရက်နေ့ထိပေါ့လေသတ်မှတ်ထားတဲ့ကာလအတွင်းမှာကျွန်တော်တို့ကအကောင့်ဖော်တယ်ဒါကိုကျွန်တော်တို့ execution လို့ပြောနော်အကောင့်တွေဖော်တဲ့စင်လာအဲ့တော့အာစီမံချက်ချတာပဲဖြစ်ဖြစ်အကောင့်တွေဖော်တာပဲဖြစ်ဖြစ်ကာလတစ်လျှောက်လုံးမှာကျွန်တော်ဘာပါနေမလဲဆိုတော့ကျွန်တော်စောစောကပြောခဲ့တဲ့ management function တစ်ခုဖြစ်တဲ့ monitoring and controlling ကျွန်တော်စောစောက controlling လို့ကျွန်တော်ပြောခဲ့ပါတယ် BOS ဒီအဆင့်ကအများနဲ့ပါနေမှာဖြစ်ဘာလဲဆိုတော့စောင့်ကြည့်ထိန်းခွက်ခြင်းသုံးသက်ခြင်းနော်စပြီးအကောင့်တွေဖော်တဲ့အချိန်စီမံချက်စဆွဲတဲ့အချိန်ရပြီးတော့ဒီအကောင့်တွေဖော်မှုပြီးရဲ့အထိတောက်လျှောက်မှာကျွန်တော်တို့ကလုပ်ငန်းစဉ်ပြီးမြောက်မှုအရေးသွင်းတဲ့ပတ်သက်ပြီးတော့အများအားဖြင့်ကျွန်တော်တို့ကဒါသုံးသက်ပြီးတော့စောင့်ကြည့်ခြင်းခုနေရမှာဖြစ်တယ်။ဒါမှသာကျွန်တော်တို့လိုချင်တဲ့ကျွန်တော်တို့ဒီ target တွေကိုရောက်မှာဖြစ်မှာပန်းနိုင်တွေကိုရောက်မှာဖြစ်ပါတယ်။ပြီးသွားရင်တော့ဒါနောက်ဆုံးအဆင့်ကတော့ဒါ closing ပါနော် project ပိတ်သိမ်းတဲ့အဆင့်ဖြစ်ပါတယ်နော် project ပိတ်သိမ်းတယ်နော်ဒီလွှဲရစရာဒီကဏ္ဍပါညာရှင်ရဲ့ဒီရက်ရွာဒေသန္တရအုပ်ချုပ်ရေးအဖွဲ့ကိုကျွန်တော်တို့ဒါသက်ဆိုင်ရာဌာနကိုကျွန်တော်တို့ဒါ handover လုပ်ပါတယ်အဲ့တော့ရေမြူရအဖြစ်ပြောမယ်ဆိုရင်တော့ကျွန်တော်တို့ဒီ project phases အရာ၅ခုရှိပါတယ် initiating planning executing monitoring and controlling closing ဒီမှာလို့ပြောရင်တော့ကဏ္ဍဦးစတင်သတ်မှတ်ခြင်းစီမံချက်ရေးဆွဲခြင်းအကောင့်တွေဖော်ခြင်းစောင့်ကြည့်ထိန်းခွက်ခြင်းနဲ့ project ပိတ်သိမ်းခြင်းဖြစ်ပါတယ်နော် very ကို simple ပါเนาะရိုးရိုးစင်းစင်းလေးပါကျွန်တော်เนาะဒါ project life cycle ရဲ့ဒါအခြေခံသဘောတရားဖြစ်ပါတယ်အဲ့တော့ဒါဆိုရင်ကောင်းပြီကျွန်တော်တို့ကเนาะ project management ကိုကျွန်တော်တို့ကဒီ practically ကျွန်တော်တို့ practically ဆိုပေမဲ့ဒါဟိုပါ overview အနေနဲ့ကျွန်တော်ကြည့်ရတဲ့ဘောပါเนาะဟိုအသေးစိတ်ကြည့်တယ်ဒါအရေးအသေးစိတ်ကြည့်လည်းမဟုတ်ပါဘူး practically အနေနဲ့ကြည့်ရတဲ့အခါမှာကျွန်တော်တို့ဒီချက်တွေကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့တော့ initiative အဆင့်မှာကျွန်တော်ဘာပါသလဲ initiative အဆင့်မှာเนาะဆိုတော့ကနေဦးစတင်တဲ့ဆိုအဆင့် define လုပ်တဲ့အဆင့်ပါပါကျွန်တော်စောစောကပြောသလိုနော် clarify the requests ရက်ရွာဘာကိုတောင်းဆိုသလဲနော်ဘာတွေလိုအပ်ချက်တွေရှိသလဲနော်ဘယ်လောက်အထိကျွန်တော်တို့ objective ပေါ့လေရောက်အောင်ကျွန်တော်တို့လုပ်ပြီးမလဲဒါကိုကျွန်တော်တို့ define လုပ်ပါတယ်ဒါညီတို့ညီမတို့ဒါအလွယ်ကူဆုံးကျွန်တော်တို့ဒါမျိုးလုံးထဲမှာမြင်မယ်လို့ထင်ပါတယ်ကိုရက်ရွာဒေတာနဲ့ဒါရှင်းပြခြင်းပြီးတော့အဲ့ဒီပုံမှာမှုကြည့်ပြီးတော့လိုအပ်ချက်ကျွန်တော်တို့သတ်မှတ်ထားတဲ့ဘယ်ထိရောက်အောင်လုပ်မလဲဆိုရဲဒီအပုံမှာမှုကြည့်ပြီးကျွန်တော်တို့ဒါ planning ရေးဆွဲပါတယ်ဒါဒုတိယအဆင့်ဒါ planning ဖြစ်ပါတယ်အဲ့တော့ planning မှာကျတော့ကျွန်တော်တို့အသေးစိတ်ရေးဆွဲရအောင်နော် specific approach ပေါ့နော်ဘယ်လိုပုံစံမျိုးနဲ့ကျွန်တော်တို့တွားကြမလဲဘာတွေထည့်သွင်းမလဲဒါကို planning ကိုကျွန်တော်တို့အသေးစိတ်တွားရတဲ့အပိုင်းရှိပါတယ်နော်ဘယ်လာပိုင်းမှာဘာတွေပြီးရမလဲလူရင်းကဘယ်နှယောက်လုံလဲငွေချင်းရင်းကဘယ်နှယောက်လုံလဲစရှိပြင်နော်ဒါဒီ planning ဘိုက်ဖြစ်ပါတယ် okay planning ပြီးသွားပြီနော်ဒီလိုညီမတို့ကဒါ planning ပြီးသွားပြီဆိုရင် planning အတိုင်းအကောင့်တွေပွားမယ်ဘိုက်ဖြစ်သွားတယ်ဥပမာ NGO ဆိုလဲဒါ project NGO ဝန်ထမ်းတွေဒီဒါ executing ဘိုက်မှာအကောင့်တွေပွားမယ်ဘိုက်ဖြစ်လာပြီဖြစ်လာပြီဆိုရင်အဓိကအဖြစ်ဒီ taxi action တွေပါလာနော်ဘယ်ဘိုက်မှာလူအလိုက်လဲဖြစ်နိုင်တယ်ကျွန်တော်လအလိုက်လဲရှိနိုင်တယ်လုတ်ွက်အလိုက်လည်းရှိနေနော်ဘလို tax တွေဘလို့လုပ်ငန်းစဉ်တွေဘလို့လုပ်ငန်းတွေကိုကျွန်တော်အကောင့်တွေဖော်မယ်ဘလောက်ထိပြီးရမယ်ဆိုတာဒီဒီ executing နဲ့ monitoring and evaluation မှာကျွန်တော်တို့ပါဝင်လာမှာဖြစ်ပါတယ်နော်ဒါဒီကျွန်တော်တတိယမြောက်အပိုင်းဖြစ်ပါတယ်အဲ့တော့ဦးဆောင်အကောင့်တွေဖော်ခြင်းနဲ့ think good ကြီးကြပ်ခြင်းမှာဒီ tax and action တွေဒီအခြေခံအပိုင်းဖြစ်ပါတယ်နောက်ဆုံးအဆင့်မှာတော့ closing ဖြစ်အဲ့တော့ project တကူကိုပိတ်သိမ်းတဲ့အခါမှာပြီးပြီးရောပိတ်သိမ်းရမှာလားမဟုတ်ပါဘူးเนาะသူ့မှာ concept ရှိပါတယ်အဲ့တော့ project တစ်ခုကိုပိတ်သိမ်းတော့မယ်ဆိုရင်ကျွန်တော်တို့ကဘာရှိလာလဲဆိုတော့ကျွန်တော်တို့မူရင်းသတ်မှတ်ထားတဲ့ initiating နဲ့ planning မှာသတ်မှတ်ခဲ့တဲ့ရည်ရွယ်ချက်တွေเนาะလုပ်ငန်းစဉ်တွေဒီเนาะပြီးမြောက်ရလာ
ဒါကိုကျွန်တော်တို့ review ပြန်လုပ်ကြပါမယ်เนาะလုပ်ကြပါတယ်ပြန်ပြီးသုံးသပ်ကြပါတယ်เนาะပြီးမြောက်မှုရှိမရှိဘူးเนาะအဲ့တော့အဆုံးမှကျွန်တော်သုံးသပ်ကြမှာမဟုတ်ဘူးเนาะဂျာထဲမှာအကောင်ကျဲဖုံးနေတဲ့အချိန်မှာလည်းကျွန်တော်တို့ကဆင်းဆက်မပြတ်သုံးသပ်ပြီးတော့တက်မှတ်ဖို့လုပ်ရဲအဆုံးသပ်မှာလည်းမူရင်းသတ်မှတ်ထားတဲ့ညွှန်မှန်းချက်တွေဒီရောက်ရလားဆိုတော့ကျွန်တော်ပြန်ပြီးတော့သုံးသပ်ဖို့လုပ်ရဲဒီဘွားတွေပြီးတော့ကျွန်တော်တို့က lesson learn ပေါ့เนาะသင်ခန်းစာပြန်ယူဖို့လုပ်ပါတယ်เนาะအဲ့လိုသင်ခန်းစာပြန်ယူခြင်းအပြင်နောက်တစ်ချိန်เนาะနောက်ဒေတာတခုမှာ project တခုကိုကောင်းတယ်ပေါ်တဲ့အခါပို့ပြီးတော့ကောင်းအောင်ပထမ project မှာတော့ရင်ဆိုင်ခဲ့ရတဲ့အခက်အခဲတွေကိုကျွန်တော်တို့ကြိုတင်ပြီးရှောင်ရှားနိုင်အောင်ကျွန်တော်တို့ဒါနောက်တစ်ချိန်ကျရင်ထည့်သွင်းစဉ်းစားနိုင်မှာဖြစ်ပါတယ်ဆိုတော့ပြောချင်တာကဒီ initiating planning executing monitoring closing အားလုံးဒီအရေးကြီးပါတယ်နော်သူပိုင်းနဲ့သူအားလုံးဒီအရေးကြီးပါတယ်အဲဘယ်ပိုင်းကတော့အရေးကြီးဆုံးဘယ်ပိုင်းကတော့ကျွန်တော်တို့ကဒါအရေးမကြီးလို့ပြောလို့မရပါဘူး။သူကန္တာနဲ့သူအင်မတန်အရေးကြီးတဲ့အပိုင်းကြီးဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ပြောချင်ပါတယ်။အဲ့တော့ဒါဒီ practical tanks အနေနဲ့ကြီးတဲ့အခါမှာ project management ရဲ့ဒါ life cycle ရဲ့ physics ငါးခုဖြစ်ပါတယ်။ Okay ပါ။အဲ့တော့ဒီအထိညီညီမတို့ကျွန်တော်တင်ပါတယ်အားလုံးတော့ Titan တော့သူ career ဖြစ်မယ်လို့တင်ပါတယ်။တကယ်လို့ဟိုကြပြဆွေးနွေးကြတာရှိရင်လည်းကျွန်တော်တို့လက်ထောင်လိုက်လို့ရတယ်ဟိုပါဆိုဒီ webinar ဆိုတဲ့အတွက်ကျွန်တော်ကဒါ one way communication နဲ့ပြောနေရတဲ့သဘောဖြစ်တဲ့အတွက်နားထောင်တဲ့လူတွေစိတ်ထဲမှာလည်းကျွန်တော်တို့ဒါညီငွေမှုပေါ့နော်အဲနည်းနည်းလေးဖြစ်နိုင်တယ်အဲ့တော့တကယ်လို့များကြပြပြီးနည်းနည်းလေးမေ့ချင်တာရှိရဆိုရင်အားမနာပါနဲ့လက်ထောင်လိုက်လို့ရပါတယ် okay ပါအဲ့တော့ကျွန်တော်ဆက်သွားလိုက်မယ်နော်အဲ့တော့ဒီ project management ဆိုတဲ့သဘောတရားကိုကျွန်တော်ကြည့်ရတာမှာစစောကလိုပဲကျွန်တော်ဒီသေးစိတ်ပေါ့နော်အဲကဏ္ဍ၅ခုရှိတယ်ပထမတစ်ခုက define အဲ့တော့ define မှာစဉ်းစားရမယ့်အချက်ကြီးကျွန်တော်နည်းနည်းလေးထပ်ကြည့်ရအောင်ပါအဲ့တော့ဒီ project တစ်ခုကိုကောင်းတယ်ဖော်ဖို့အတွက်ဒီရက်ရွာဒေတာမှာကျွန်တော်တို့ကစဉ်းစားတဲ့အခါမှာပထမအဦးဆုံးတစ်ခုကရက်ရွာဒေတာကဘာကိုလိုချင်တယ်လဲသူတို့ရဲ့သဘောထားကိုလည်းကျွန်တော်မေးရပါတယ် qualify the request ပေါ့နော် initiated ပါသူတို့ဘာလိုချင်လဲသူတို့ခံစားချက်အရာဘာတွေလိုအပ်တယ်လို့သူတို့initiative လုပ်တယ်လေပေါ့နော်နောက်တစ်ချက်ကဒီချက်ကိုသိုံနေတယ်မကပါ project ကိုစီမံကိန်းကိုအကောင့်တဲ့ပေါ်တဲ့အခါမှာရှင်တွဲပြီးတော့ပူးပေါင်းပြီးလှုပ်ဆောင်ရမယ် stakeholder ဆီ stakeholder ဆိုတာရမီရဖာတွေလည်းဖြစ်နိုင်တယ်ဟိုမှာကျမ်းမာရေးဆိုလည်းဒီတန်တရာဒါကျမ်းမာရေးဦးစီးဌာနတိုက်နယ်စီရင်ဒါမျိုးတွေလည်းဖြစ်နိုင်တယ်အဲ့တော့လက်တွဲပြီးအလုပ်လုပ်ကြမယ် stakeholder အဓိကပါဝင်ပတ်သက်မဲ့သူတွေကိုလည်းကျွန်တော်တို့က identify လုပ်ဖို့လို့เนาะဘယ်လူတွေနဲ့လက်တွဲလုပ်မလဲเนาะဟိုကျွန်တော်တို့စီးပွားရေးလုပ်ငန်းကြီးဆိုရင်တော့customer နဲ့ဒါ supplier ပေါ့လေစီးပွားရေးလုပ်ငန်းကြီးရဲ့သဘောတရားအရပြောမယ်ဆိုရင်တော့เนาะဘယ်လို customer မျိုးတွေရှိတယ်လဲဘယ်လိုဒီ supplier တွေလိုအပ်တယ်လဲပေါ့เนาะဘယ်လို demand တွေရှိတယ်လဲပေါ့เนาะဒါကို define လုပ်ကမှာဖြစ်ပါတယ်အခုကတော့ကျွန်တော်ကဒါရရွာဖွံ့ဖြိုးရေး project ရှုထောင့်အရာပြောတဲ့အတွက်ဒါ stakeholder နဲ့သုံးခြင်းဖြစ်ပါတယ်အဲနောက်တစ်ခုကတော့ဒါ define the requirements one အဲ့တော့ဒါကိုအကောင့်ထဲပို့ဖို့အတွက်ဘယ်လိုလိုအပ်ချက်တွေရှိသလဲဒါကိုလည်းကျွန်တော်တို့စဉ်းစားမှာဖြစ်ပါတယ်เนาะလိုအပ်ချက်ဆိုတဲ့နေရာမှာငွေကြေးအကြမ်းမြေပေါ့လေเนาะငွေကြေးပမာဏလူဝင်အားစောစောပြောတဲ့ကျွန်တော်တို့ဒါအချက်တွေကိုကျွန်တော်တို့စဉ်းစားမှာဖြစ်ပါတယ်စဉ်းစားပြီးသွားပြီကျွန်တော်တို့ဒါတွေက qualify ဖြစ်ပြီဆိုရင်တော့ဒုတိယအချက်မှာကျွန်တော်တို့ကဒါplanning လောက်ကမှာဖြစ်ပါတယ်အဲ့တော့စောစောက define အဆင့်ရော planning အဆင့်ရောဒီကျွန်တော်လွဲလို့မရပါဘူးdefine စနဲ့ planning အဆင့်လွဲသွားခဲ့ရင်ထွက်လာမယ့်ရလဒ်ပြီးအလွဲပဲထွက်လာနိုင်ပါဆိုတော့ဒါကိုကျွန်တော်တို့အထူးသတိထားဖို့လိုတယ်အဲ့တော့စောစောကလိုအပ်ချက်ပေါ်မှာမူတည်ပြီးကျွန်တော်တို့ကဒါ define လုပ်ပြီးသွားပြီဆိုရင်တော့ညီညွတ်မှာတို့ရရွာဒေတာအတွက်ကျွန်တော်တို့ဒါ project plan ကိုရေပူရအဖြစ်ပေါ့နော်အဲရေးဆွဲပြီးဆိုပါတော့ရေးဆွဲပြီးဆိုရင်အဓိကအချက်၄ချက်ကိုကျွန်တော်တို့စဉ်းစားပါတစ်ချက်က organize and plan နော် organize and planသုံးဆွဲမဲ့ resource တွေကိုကျွန်တော်တို့ organize လုပ်ဖို့လုပ်ရတယ်။နော်ဘယ်မှာဘယ်လောက်ပမာဏသုံးမလဲ။လူကြီးဘယ်လောက်သုံးမလဲ။နော်။ဒါတွေကိုကျွန်တော်စဉ်းစားဖို့လုပ်ရတယ်။ပြီးသွားရင် determine task ပေါ့။နော်။ lot alike တတိယချက်နဲ့လည်းဆက်နေပါတယ်။နော် schedule alike lot alike ဘယ်လို task တွေဘယ်လိုလုပ်ငန်းစဉ်တွေပြီးရမလဲ။ဥပမာပထမလမှာလုပ်ငန်း task သုံးခုပြီးရမလား။ဒုတိယလမှာ task နှစ်ခုပြီးရမလား။ task ဆိုလုပ်ငန်းကိုပြောတာနော်။လုပ်ငန်းနှစ်ခုပြီးရမလား။ဒါကိုကျွန်တော်တို့ကတည်တည်ချာချာ schedule ပေါ့နော်အဲ timeline နဲ့တကွကျွန်တော်ပြင်ဆင်ဖို့လိုလာမယ်ပြီးတော့ plan communication နော်ဆက်သွယ်ဆောင်ရွက်မဲ့ plan လဲကျွန်တော်တို့ကစဉ်းစားဖို့လို့
အဲ့တော့ communication ကိုပြောတဲ့အခါမှာ attack of the organization structure ရ communication power မှာဖြစ်သလိုဘေးဒိုက်ပေါ့နော်အဲဆိုတော့ပြောတဲ့ stakeholder တွေနဲ့ဆက်သွယ်ဆောင်ရွက်ရမယ်အဲအနေအထားတွေကိုလည်းကျွန်တော်က planning လုပ်ရမှာဖြစ်ပါတယ်နော်ဘယ်ဘိုင်းမှာအစီအစဉ်ကစားပြင်မလဲဘယ်ဘိုင်းမှာအဲဘယ်ဌာနကိုအကြောင်းကြားမလဲဥပမာဖြစ်နော်ဆိုတော့ဒီကျန်းမာရေး project လို့ဟာမျိုးဆိုရင်ကျွန်တော်လက်တွဲလုပ်ရမယ်ဖွဲ့စည်းရေးလက်တွဲလုပ်ရမယ်အဲဌာနတွေရှိနိုင်တယ်ဆိုတော့ဒါတွေကိုကျွန်တော်ကြိုတင်ပြီးတော့ plan လုပ်ဖို့လိုတယ်တည်တည်ချာချာကျွန်တော်တို့ဒါစီမံချက်ကိုတည်တည်ချာရေးဆွဲဖို့လိုပါတယ်အဲ့တော့ plan ကောင်းရင်အောင်မြင်မှုဒီကျွန်တော်တို့ကအဲဂျိုင်းနုံတော်များများကျွန်တော်တို့ဒါအင်အားဖြစ်ပါတယ် plan အားနဲ့သွားရင်အဲဂျိုင်းနုံတော်များများဒီချွတ်ချော်တင်းဆောင်နိုင်တဲ့အနေအထားလို့ရှိတာနိုင်ဟိုဘာနဲ့တူလဲဆိုတော့တစ်ပင်တစ်ပင်ကိုခုတ်ရင်ကျွန်တော်တို့ကပေါက်စင်ကိုတည်ချသွေးသလိုပေါက်စင်ကိုတည်ချသွေးထားရင်တစ်ပင်ဒီကျွန်တော်တို့ကခုတ်တဲ့အခါမှာမြန်ဆန်မယ်လွယ်လွယ်ကူကူမြန်မြန်ဆန်ဆန်နဲ့ပြီးမြောက်မယ်။ပေါက်စိန်တုံးနေရင်ကျွန်တော်တို့ကဒါလွယ်ကူမြန်ဆန်တော့ပြီးမြောက်မှာမဟုတ်ဘူး။ဒီတိုင်းပဲ planning ဆိုတာလည်းဒီတိုင်းပါ။ပေါက်စိန်သွေးတာနဲ့ကျွန်တော်တို့ကြည့်ပါတယ်။အဲ့တော့ planning ကောင်းနေရင်ကျွန်တော်တို့က manage လုပ်ရတဲ့အပိုင်းတွေလွယ်ကူချုံးမိနိုင်ရဲ့။အဲ့တော့ manage လုပ်ရတဲ့အပိုင်းမှာကျွန်တော်တို့အပိုင်း၃ဘိုင်းဝင်လာ။တစ်ဘိုင်းကသတ်မှတ်ထားတဲ့အချိန်စရအတိုင်းပြီးဖို့အတွက်ဒီမှာနော် execution schedule တပ်သတ်မှတ်ထားတယ်နော် schedule နော်ချိန်ရသတ်မှတ်ထားတဲ့သူ့လုပ်ငန်းဒီတိုင်းအချိန်မီပြီးဖို့အတွက်ကျွန်တော်တို့ဒါကြီးချက်ကလည်းအပိုင်းရှိမယ်။နောက်တစ်ချက်ကကျွန်တော်တို့ဒါကြုံတွေ့လာရတဲ့အဲပြဿနာတွေအခက်အခဲတွေအဲတချို့အပိုင်းတွေကိုကျွန်တော်စီမံခံဝဲရတဲ့အပိုင်းရှိမယ်။ပြီးရင်ကျွန်တော်တို့ကဒါ report status ပေါ့နော်။အဲတိမြောက်မှုကိုလည်းကျွန်တော်ပုံမှန်အစဉ်ခံစားတင်ရတဲ့အပိုင်းရှိမယ်။နော်လာစဉ်အဲ3လတစ်ခါနော်အချက်ကိုဒါကျွန်တော်တို့ဒါအဲဒီ project ဒီသတ်မှတ်ထားတဲ့ timeline အတိုင်းဘယ်လောက်ပြီးသွားပြီဘယ်လောက်ပြီးသွားပြီကျလာပါလိထွက်ကျဆိုတော့ကျွန်တော်တို့ကဒါအစီအစဉ်ခံစားတည်သွင်းရမယ့်အပိုင်းဖြစ်ပါတယ်နော်ဆိုတော့ဒါဒီ project management ဒါ function တစ်ခုဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒါနောက်ဆုံးကျွန်တော်တို့ဒါ review ဘိုင်းဖြစ်ပါတယ်နော်ဆိုတော့ဒါexecuting နဲ့ monitoring review controlling ဘိုင်းမှာအခုနောက်ဆုံးကတော့ဒါ review ဘိုင်းဖြစ်ပါတယ်အဲ့တော့ review ဘိုင်းမှာကျတော့ဆိုတော့ကျွန်တော်ပြောခဲ့သလိုပဲပြန်ပြီးကျွန်တော်တို့ချုပ်ပြီးเนาะကျွန်တော်တို့ဒီစီမံကိန်းကိုအကောင့်တဲ့ပေါ်တဲ့အခါမှာကျွန်တော်ပြန်ပြီးသုံးသပ်ပြီးเนาะဘာတွေမှားခဲ့တယ်လဲဘာတွေမှန်ခဲ့တယ်เนาะဘာတွေလွဲခဲ့တယ်လဲဘာတွေအခက်အခဲရှိခဲ့တယ်လဲဘာတွေကျွန်တော်တို့ကြည့်အောင်မှုရှိခဲ့တယ်ဒါကိုကျွန်တော်တို့ပြန်ပြီးတော့သုံးသပ်ရတယ်သုံးသပ်ပြီးသွားရင်တော့နောက်ဆုံး review ပေါ့လေပြန်လည်းသုံးသပ်မှုတစ်ခုကိုကျွန်တော်တို့ကတော့ roll up ဖြစ်ပါတယ်ပြီးရင်တော့ဒါ project closing နဲ့အတူဒါ final report ကိုကျွန်တော်တို့ဒါပြင်ဆင်ရတဲ့အပိုင်းဖြစ်ပါအဲ့တော့အကြံဉာဏ်အဖြစ်ကြပြီး project management မှာပါတဲ့အဓိက function ကြီးဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ခေါင်းစဉ်ရပြောခဲ့တဲ့အဲ topic တွေထဲမှာကျွန်တော်ရေးပြရအဖြစ်ကျွန်တော် number 3ကိုရောက်သွားပါပြီ management ဆိုတာပါလဲ project management ဆိုတာပါလဲအခုကျွန်တော်အခုပြောမဲ့အပိုင်းကတော့ project management function တွေကပါလိပါမယ်ဟုတ်ပြီเนาะအဲ့တော့အကြံဉာဏ်အဖြစ် initiating ပါမယ် planning ပါမယ် executing ပါမယ်closing part ဟုတ်ပြီနော် phases အနေနဲ့ပြောရင် phases 5ခုရှိနိုင်တယ်เนาะ monitoring and controlling the one of the phases ဖြစ်เนาะဆိုတော့အကြံဉာဏ်အဖြစ်ကျွန်တော်တို့ဒါ project management ကိုကျွန်တော်တို့ချင့်ကပ်ခြင်းဖြစ်ပါတယ်အဲ့တော့ဒါဆိုရင်ကောင်းပြီကျွန်တော်တို့က project management ဒီ function တွေဆိုတော့ phases တွေပေါ့နော်ဒီအဆင့်5ဆင့်အတွင်းမှာကျွန်တော်တို့ကစဉ်းစားတဲ့အခါမှာဘယ်လို aspect တွေပါမလဲဒီမှာရေဘူးရအဖြစ်ကျွန်တော်ဖော်ပြထားပါတယ်။ရိုးရိုးညီတို့ညီမတို့ဒီကုမ္ပဏီတစ်ခုကိုစီမံခန့်ခွဲတဲ့အခါမှာအဲဆက်ယုံတည်အောင်စီမံခန့်ခွဲတဲ့အခါမှာဆောက်လုပ်ရေး project ကိုစီမံခန့်ခွဲတဲ့အခါမှာတွေ့ရတဲ့ fashion တွေအားလုံးပါမှာဖြစ်ပါတယ်။နော်။ဆိုတော့အရေးကြီးဆုံးဖြစ်တဲ့ scope management နော်တတ်မှတ်ထားတဲ့ဘောင်ဝါးတွေကြော်ထွက်မသွားဘူး။တတ်မှတ်ထားတဲ့ scope အတိုင်း plan အတိုင်းအကောင့်တွေပို့ဖို့ဒီပိုင်းပါတယ်။နောက် time management အရေးကြီးပါတယ်။နော် project ဒီ time bound ဖြစ်တဲ့အတွက်အချိန်ဒီကျွန်တော်တို့ကသတ်မှတ်ထားတဲ့ time frame ထဲမှာအတိအကျပြီးဖို့လိုတယ်။နောက် cost management ကုန်ကျစရိတ်သတ်မှတ်ထားတဲ့ time frame အတိုင်းကုန်ကျစရိတ်ဒီစနစ်တကျသွားဖို့လိုတယ်။နောက်တစ်ချက်ကအရေးကြီးတဲ့ quality management နော်အရေးကြီးတဲ့ quality management အရေးသွေးနဲ့ပတ်သက်တဲ့စီမံခန့်ခွဲမှုသတ်မှတ်ထားတဲ့အတိုင်းအရေးသွေးရလဒ်ထွက်ခဲ့လား project ဒီပြီးရင် HR management နော် project မှာပါတဲ့လူတွေကို HR တွေကိုနော်ဝန်ထမ်းတွေကိုစီမံခန့်ခွဲတဲ့အပိုင်းဒါဒီအရေးကြီးတဲ့ aspect တစ်ခုဖြစ်တယ်။ပြီးသွားရင် communication management ဆိုတော့ကျွန်တော်ပြောခဲ့သလိုနော်။ဘယ်လို communication လုပ်မလဲ။ဒါကိုလည်းစနစ်တကျကျွန်တော်စီမံခန့်ခွဲနိုင်ဖို့လိုတယ်။
Now, တခုကြော်လိုက်မယ်နော်ကျွန်တော်ခဏလေး project management အဲ့တော့ project လို့ပြောလိုက်တဲ့အပိုင်းနဲ့ပစ္စည်းဝယ်ယူရေးတွေရှိလာတယ်နော်ဥမာចောင်းဆောက်တဲ့ project တခုဆိုပါကြေးရွာတခုမှာနော်ចောင်းနေဆောက်ပြီးတဲ့ project တခုဆိုရင်ဒါចောင်းနေဆောက်ဖို့အတွက်တင်တာခေါ်တာရှိမယ်ပစ္စည်းတွေဝယ်တာရှိမယ်အဲ့တော့ project management ကလည်းအရေးကြီးပါတယ်နော်ဝယ်ယူရေးကလည်းနော် project management မကောင်းငယ်ဆိုတော့ time management မှာပါလာကြည့် cost management လာကြည့်အချိန်ကြီးနောက်ကြတယ်ပစ္စည်းတွေအချိန်ကြီးမရောက်တဲ့အတွက် project တွေဒီနောက်ကိုဖျော်ဖျဲဖြစ်ကုန်တယ်ဆိုတော့ immediate အရေးကြီးတဲ့အပိုင်းဖြစ်ပါတယ်နောက် project integration နော်ဒါက project စီမံခန့်ခွဲတဲ့ခေါင်းဆောင်တွေအများကြီးဆိုင်ပါတယ်ခုနဲ့တခုအခြေဆက်မိဖို့ဒီခုနဲ့တခုဟန်ချက်ညီအောင်ခြေဆက်ပြီးဆောင်ရွက်နိုင်ဖို့ဖြစ်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ဒါ risk management နော်ကျွန်တော်ကြော်သွားတဲ့အချက်လေးတစ်ချက်ပါအဲ့တော့ risk management ကိုကျွန်တော်တို့ကမြန်မာလိုပြောရင်တော့ risk ကိုဆိုးကျိုးဖြစ်နိုင်တယ်လို့ပြောအဲ့တော့ဒီ project ကို accounted ဖော်တဲ့အခါမှာဆိုတော့ physics 5ခုနဲ့เนาะ accounted ဖော်တဲ့အခါမှာညီတို့ညီမတို့ဒီအခုဖော်ပြထားတဲ့ management function တွေအားလုံးအရေးကြီးတယ်သို့တော့နောက်ွယ်မှာခင်ဗျားတို့ဒုက္ခပေးနိုင်တဲ့အပိုင်းတစ်ပိုင်းကဒီ risk ပါကျန်တာတွေအကုန်ကောင်းနေเนาะကျန်တာတွေအကုန်ကောင်းနေမထင်မှတ်တဲ့ risk တွေကျွန်တော်ကြုံရတယ်ဥပမာဒေတာမှာတိုက်ပွဲဖြစ်တယ်ဥပမာเนาะဒေတာမှာတိုက်ပွဲဖြစ်တယ်ငလင်လှုပ်တယ်ရေကြီးတယ်နော်ကုတီသားမှတော့မဖြစ်ဘူးဒါပေမဲ့ပစ္စည်းပစ္စည်းအသေးယူတဲ့ဒီလမ်းကြောင်းမှာထားပါတော့အာတောင်းပြိုးတယ်ဥမာဖြင့်ဒါလမ်းမဆက်သွေးကြီးပြတ်တောက်သွားတယ်ဒါတွေက risk တွေပဲအနေဆိုးကျိုးဖြစ်နိုင်ကြတယ်နော်ဒီဆိုးကျိုးဖြစ်နိုင်ကြဖြစ်လာခဲ့ရင်ညီတို့ညီမတို့အကောင့်ထဲဖုံးနေတဲ့ project ကိုလာပြီးတက်ရောက်မှုလာဖြစ်ပစ္စည်းအချိန်မီမရောက်ဘူးဆက်သွေးလို့အချိန်မီမရဘူးနော်လုပ်ငန်းတွေအားလုံးဒီတတ်မှတ်ထားတဲ့ timeline ကျမှမပြီးတော့ဆိုရင်ဒါတွေကိုလည်းညီတို့ညီမတွေကချူတင်ပြီးစဉ်းစားတာပေါ့လို့တခုခုဖြစ်လာခဲ့ရင်ဘာနဲ့အစားထိုးမလဲဘယ်လိုပုံစံနဲ့လုပ်မလဲ plan A plan B เนาะဒါ backup plan တွေကိုလည်းချူတင်ပြီးစဉ်းစားတာပေါ့လို့ရဒါဒီအရေးကြီးတဲ့ကျွန်တော်တို့ဒါအဲစဉ်းစားပုံတွေဖြစ်ပါတယ်အဲ့တော့အခုကျွန်တော်ပြောခဲ့တဲ့အထဲမှာဒါ project management ကိုဘယ်လိုစဉ်းစားမလဲအရေးကြီးတဲ့ဒီအပိုင်းတွေကဘာတွေရှိသလဲဆိုတာကျွန်တော်တို့ဒါပြောခဲ့တာဖြစ်ပါတယ်နောက်တစ်ချက်ကတော့ဒီ project management တခုကိုအောင်မြင်မြင်ကောင်းချက်ပေါ်နိုင်ဖို့အတွက်ပေါ့နော်ဟိုကိုတယောက်တည်းကောင်းနေုံနဲ့မရပါဘူးเนาะဒါပါတော့ညီတို့ညီမတို့ကဒါ project အစိပ်ပိုင်းလေးတခုကိုဥဆောင်နေဒါပေမဲ့ညီတို့ညီမတို့တယောက်တည်းကောင်းနေုံနဲ့ဒါအောင်မြင်အောင်လုပ်လို့မရဘူးအားလုံးကောင်းဖို့လိုတယ်အဲ့တော့အားလုံးကောင်းဖို့လိုတယ်ဆိုတဲ့နေရာမှာဒီ project မှာပါဝင်ဆောင်ရွက်နေတဲ့ human factor ပေါ့နော်ဝန်ထမ်းတွေအားလုံးဒီ right people right job ဖြစ်ဖို့လိုတယ်။နောက်စီမံခန့်ခွဲတဲ့ပုံစံကလည်း right type of management ဖြစ်ဖို့လိုတယ်။နောက်သူနေရာနဲ့သူအံဝင်တကျ right ပဲပေါ့နော်။အံဝင်တကျအလုပ်လုပ်နိုင်တဲ့လူတွေဖြစ်ဖို့လိုတယ်။ပြီးသွားရင်ညီတို့ညီမတို့ရဲ့စီမံခန့်ခွဲမှုကလည်းကောင်းဖို့လိုတယ်။ဒါမှသာ project ဒီမြန်မြန်ဆန်ဆန်မှန်မှန်ကန်ကန်နဲ့အောင်မြင်အောင်အကောင့်တွေဖော်နိုင်တယ်။ဆိုတော့ဒါအရေးကြီးတဲ့ point ဖြစ်နော်။အဲ့တော့ risk ဒီတို့အဓိကစဉ်းစားရမယ့်ချက်တစ်ချက်ဖြစ်တယ်။ project ဒီကိုနှောင့်နှေးအောင်သူကထိုက်ခိုက်နိုင်တဲ့ဆိုးကျိုးဖြစ်နိုင်တဲ့အပိုင်းဖြစ်တယ်မထင်မှတ်တဲ့အနေအထားတွေမှာပြီးသွားရင်project စီမံခန့်ခွဲမှုအပိုင်းမှာဒီ win and factor ပေါ့နော်လူဆိုတဲ့အချက်ကိုလည်းကျွန်တော်တို့ကသေချာစဉ်းစားဖို့လိုတယ်သူနေရာနဲ့သူသုံးသပ်ဖို့လိုတယ်စီမံခန့်ခွဲမှုပုံစံအလဲမှန်အောင်ကျွန်တော်တို့ကစဉ်းစားဖို့လိုတယ်ဆိုတာလေးကိုကျွန်တော်တို့ဒီမှာပြောချင်ပါတယ်ဆိုတော့ဒါဒီကျွန်တော်တို့ဒါတတိယမြောက်ကျွန်တော်တို့အပိုင်းအနေနဲ့ကျွန်တော်ကြည့်ချင်းဖြစ်ပါတယ်အဲ့တော့ဒါဆိုရင်ကောင်းပြီကျွန်တော်တို့ကproject တစ်ခုကိုစဉ်းစားတဲ့အခါမှာနော် project တစ်ခုကိုစဉ်းစားတဲ့အခါစစော risk factor နဲ့ပါတွဲဆက်ပြီးတော့ပေါ့နော် human factor နဲ့ပါတွဲဆက်ပြီးကျွန်တော်တို့ကဒီ project တစ်ခုကိုကြည့်တဲ့အခါမှာ critical assets ပေါ့နော်အဓိကဒီ project ကို counter for လို့စဉ်းစားရမယ့်အချက်6ချက်ရှိပါတယ်နော် data project ပဲဖြစ်ဖြစ်နော်ကျွန်တော်စစောပြောခဲ့တယ်လို့စီးပွားရေး project တွေမှာလည်းဒါရောင်းမြတ်ပြီးစဉ်းစားလို့ရအခုကျွန်တော်ပြောရတော့ဒါကျေးရွာ data ဖွံ့ဖြိုးရေး project ကိုဥတည်ပြောပေးမယ်လဲအညီတို့ညီမတို့ဒီထဲမှာကုမ္ပဏီမှာလုပ်နေတဲ့ညီတို့ညီမတွေရှိနိုင်တယ်ဆော့ဖ်ဝဲ project တွေမှာလုပ်နေတဲ့ညီတို့ညီမတွေလည်းရှိနိုင်ပါတယ်နော်ဒီချက်6ချက်ကိုကျွန်တော်တို့ကဒီဝီအားဖြင့်စဉ်းစားမယ်အပိုင်းဖြစ်ပါတယ်ဒီစီမံခန့်ခွဲတဲ့လူတွေနည်းနော်အဲ့တော့ project ပဲဖြစ်ဖြစ်ရိုးရိုး business ပဲဖြစ်ဖြစ်စဉ်းစားရတာအဲ့တော့တစ်ချက်ကပါလဲဆိုတော့ဒီအလယ်မှာပါပါတယ်ဒါဆိုတော့ပြောရဲ human people ပေါ့နော်လူဆိုတဲ့အချက်ဒီချက်ကိုလည်းကျွန်တော်တို့စီမံခန့်ခွဲရမှာဖြစ်တယ်နောက်တစ်ချက်က operation data inventory equipment ပေးတယ်ဒီချက်၅ချက်ကိုလည်း
business assets တွေဖြစ်ကျွန်တော်တို့ကဒါ manage လုပ်တဲ့အကမှာ2 3ခါမှာဖြစ်ပါတယ်နော် operation ဘိုင်းလုပ်ငန်းစဉ်ဘိုင်းပေါ့နော်နောက် data သတင်းအချက်အလက်ဘိုင်းနော်အခုဆိုရင်ဒါ internet တို့ဘာလို့ဒါမနေ့ကဆိုဒါ internet တနေ့ကဆို internet ပြတ်သွားတယ်ကျွန်တော်ဘာမှလုပ်မရဘူးနော်ဆိုတော့တစ်ချက်ထောက်လိုက်ထိုင်နေပြန်ရင်တည်းလုပ်နေတဲ့အလုပ်တွေကကျွန်တော်ကနောက်ကိုရွေ့သွားတာနော်ပြီးရင် inventory နော် project တွေသုံးမဲ့ဒါဘာလို့ inventory ပစ္စည်းတွေကုန်ကျန်းပစ္စည်းစက်ရုံဆိုရင်လည်းကုန်ကျန်းပစ္စည်းပေါ့နော်ကုန်ကျန်းပစ္စည်းအချိန်မီမရောက်ဘူးဆိုရင်လည်းလုပ်နေတဲ့ project လုပ်နေတဲ့ operation ကနောက်ကိုရွေ့သွားတာပဲနော်ဖောက်တယ်နဲ့မျက်နှာပြည့်ရမယ်စီးပွားရေးဆိုရင်နော်လုပ်ငန်းတွေအချိန်မီငွေချေးမရတဲ့ပြဿနာတွေဖြစ်နိုင်တယ်ဒီတိုင်းမဲ့ equipment သုံးစွဲနေတဲ့အထောက်အကူပြု facility တွေစက်ပစ္စည်းတွေနောက် building အဆောက်နော်အဆောက်အုံဥမာပြင်ရေမြုပ်သွားမယ်နော်စက်ရုံအဆောက်အုံမီးလောင်မယ်ဥမာနော်အခုဆိုတချို့တောင်ပေါ်ဒေသတွေမှာမိုးရွာသွန်းတယ်အဆောက်အုံတွေမှာကြီးဝင်တယ်ဆိုရင်ဒါပေမဲ့ project လုပ်နေတဲ့လုပ်ငန်းဒေတာမှာဒါတွေကိုအကုန်လုံးကိုကျွန်တော်တို့ကသတိထားရမှာဖြစ်ပါတယ်နော် internet ပြတ်တောက်သွားတယ်နော်သုံးစွဲနေတဲ့ supply PC တွေပြတ်သွားတယ်သုံးစွဲနေတဲ့ computer ပါဝင် server ပြတ်သွားတယ်နော်သုံးစွဲနေတဲ့ဒီ project အဆောက်ရေလွှမ်းမှုသွားတယ်ဆိုရင်အားလုံးဒီကျွန်တော်တို့ကပစ္စည်းယူရင်းမှုနဲ့အတူနောက်ကိုရွေ့သွားမယ် project timeline ဒီအချိန်ကြီးမအံ့နိုင်တဲ့ပြဿနာမျိုးဖြစ်လာနိုင်ဆိုတော့ဒီအချက်6ချက်ကိုညီတို့ညီမတို့အနေနဲ့သူသတိထားပါအဲကာကွယ်ရမယ့်အပိုင်းလည်းဖြစ်တယ်အဲနှောင့်နှေးကြံ့ကြံ့မှုမဖြစ်အောင် manage လုပ်ရမယ့်အပိုင်းလည်းရှိပါတယ်နော်ဒါမှသာ project ဒီချိန်ပြီးအောင်မြင်မယ်စီးပွားရေးမှာလည်းကျွန်တော်ဒီတိုင်းနော် business management မှာလည်းကျွန်တော်ဒီတိုင်းပဲစဉ်းစားတာနော်ဒီချက်6ချက်ကိုကျွန်တော်တို့ကအထိခံလို့မရဘူးတစ်ချက်ထိလိုက်တဲ့အပြင်တည်းဖောက်တဲ့လက်ထဲကိုပစ္စည်းအတားနောက်ကျသွားမယ် operation projection ဒီနောက်ကျသွားမယ်3ရက်နောက်ကျရင်3ရက်နဲ့ညီမျှတဲ့ငွေကြေးဆုံးရှုံးမှုဖြစ်မယ်ဒါပေမဲ့အဆောက်အအုံရေလွှမ်းသွားတယ်ဘာမှမလုပ်ပဲထိုင်နေရချိန်ဝန်ထမ်းကိုအခမဲ့ဟိုအတလွတ်လာစာပေးထားရတယ်သုံးရက်စာ project ဒီမထွက်တော့ဘူးမထွက်တော့ရင်မှာယူထားတဲ့ကျွန်တော်တို့ဂျာဖောက်တယ်ကိုကျွန်တော်တောင်းပန်ရမယ်နေသားတွေဖြစ်သွားပြီညနာပြောင်းမယ်နေသားတွေဖြစ်သွားပြီငွေကြေးဆုံးရှုံးမှုတွေပေါ်ပေါက်တယ်ဆိုတော့ဒါဒီကျွန်တော်တို့အရေးကြီးတဲ့ point ဖြစ်ပါတယ်အဲ့တော့ project management မှာလည်းဒါကိုကျွန်တော်တို့က project ဝန်ထမ်းတွေကဒီချက်တွေကိုတရိထားမှာဖြစ်โอเคเนาะအဲ့တော့ဒီအထိညီတို့ညီမတို့ဟိုကြားပြတ်ပြီးနည်းနည်းလေးမေးချင်တာပါညာရှိအောင်မလားကျွန်တော်နည်းနည်းလေးနောက်ထပ်မိနစ်20လောက်တော့ကြာအောင်မယ်ကျင်ပါလို့ခင်ဗျာโอเคဒါဆိုရင်အဆင်ပြေပါလို့ထင်ပါတယ်ကျွန်တော်မေးစရာမရှိဘူးဆိုရင်ကျွန်တော်ဒီ PowerPoint ကိုဆက်ပြီး carry လုပ်လိုက်ပါမယ်เนาะဆက်သွားလိုက်ပါမယ်ခင်ဗျာနော်โอเคပါအဲ့တော့အခုပထမဒီမေးခွန်း3ခုကိုကျွန်တော်ပြန်ချုပ်ပါတော့မယ်နော်မေးခွန်း3ခုဖြစ်တဲ့ UX management, UX project management နောက်ဒီ project management function တွေကဘာတွေလဲပေါ့နော်ဒီ3ခုကိုကျွန်တော်ပြန်ချုပ်ပါတော့မယ်အဲ့တော့အခုကျွန်တော်ပြောခဲ့တဲ့ presentation ကိုပြန်ချုပ်လိုက်တဲ့အခါမှာညီညွတ်မတို့ကောင်းတယ်မှာဘာရောက်လာမလဲဆို project ဆိုတာကရက်ရွာ data တစ်ခုအတွက်အပြောင်းလဲကိုတိုးတက်မှုတစ်ခုကိုပေါ်ဆောင်မှုအတွက်လုပ်တဲ့သဘောတရားတစ်ခုဖြစ်ပါတယ်เนาะလူမှုစီးပွားခွင့်ပြုတိုးတက်ရေး project ရဲ့သဘောอ่ะအဲ့တော့ तू อ่ะဘာနောက်ခံရှိလဲဆိုတော့သူ့မှာကျွန်တော်တို့อ่ะ literature စကားလုံးเนี่ยပြောရင် theory of change ဆိုတဲ့နောက်ခံရှိเนาะ theory of change ဆိုတဲ့ဟာလေးကိုကျွန်တော်လည်းမိတ်ဆက်ပေးခြင်းねသူ့မှာအဓိကအဖြစ် sorry เนาะကျွန်တော်မျှတော့ဒီမှာဟို design ကိုယူလိုက်တဲ့အတွက်မျှတော့အောက်ကိုထိုးသလိုတော့ဖြစ်တယ်မှန်မတော့ဒါအပေါ်ထိုးတာပါဒီဘက်မှာတော့ကျွန်တော်မျှကိုအပေါ်မှာပြထားပါတယ်အဲ design ရကျွန်တော်လည်းလွှဲသွားတာပါအဲ့တော့ပထမအဆုံးကျွန်တော်တို့ကဒီ theory of change ကိုစဉ်းစားတဲ့အခါမှာစကားလုံး၄လုံးရှိပါတယ် input output outcome impact ဟောစကားလုံး၄လုံးရှိပါတယ်ဒီမှာစကားလုံးတော့အငယ်ပေးကောင်းသေးနေပါလိမ့်အဲ့တော့ input ဆိုတာကဒီအပြောင်းအလဲတစ်ခုဖြစ်ဖို့အတွက်တိုးတက်မှုတစ်ခုဖြစ်ဖို့အတွက်ကျွန်တော်တို့ကသွင်းအားစုလိုတယ်နော်စက်ရုံလွှဲုံနေဒီဆောက်လုပ်ရေးလုပ်ငန်းတွေလည်းဒီတိုင်းနော်သွင်းအားစုလိုမယ်သွင်းအားစုပုံမှန်မူတည်ပြီးကျွန်တော်တို့လုပ်ငန်းလုပ်တယ်လုပ်ငန်းလုပ်ပြီးသွားရင် output ပေါ့နော်ဒါတော့ကျွန်တော်က direct reset ဆိုပြောတိုက်ရိုက်ရလာဥပမာပြထားပါတော့အဲခြေရွာ၅ရွာမှာကျွန်တော်တို့ကထားပါတော့နော်အဲကျန်းမာရေးနဲ့ပတ်သက်ပြီးတော့ဒီအဆုတ်ရောဂါ TV နဲ့ပတ်သက်ပြီးတော့ဟောပြောပွဲလုပ်တယ်ဟောပြောပွဲ၃ချိန်လုပ်တယ်နော်အဲ့တော့ input အနေနဲ့ဟောပြောပွဲ၃ချိန်မှာ input ဒီဘာတွေပါမလဲဆိုရင်ကျွန်တော်တို့ကဟောပြောမဲ့လူရှိမယ်ဝင်ငှားမဲ့ဆောင်ရွက်ဆိုင်နေရှိမယ်နော်ဟောပြောပွဲလုပ်မဲ့နေရာရှိ
ဟောပြောပွဲကိုတက်ရောက်လာတဲ့ယူပြောသားတွေရှိဒါ input တွေနော်ဒီလူတွေဒီပစ္စည်းတွေเนี่ยကျွန်တော်တို့ကဟောပြောပွဲ3ချိန်တော့ဟောပြောပွဲ3ချိန်ကြီးကျွန်တော် activity ဟောပြောပွဲ3ချိန်လုပ်ပြီးသွားတဲ့ချိန်မှာ output ပါရမလဲနော်အဲ့တော့ဟောပြောပွဲတက်ရောက်လာတဲ့ယူသူယူသား90ပြီဒီအစုပ်ယောဂာနဲ့ပတ်သက်တဲ့ knowledge ကိုရသွားခြင်းပြီး direct research ဖြစ်သွားတယ်နော်လူ90ကျွန်တော်တို့ဟောပြောပွဲတက်တယ်ဆိုတာလူ90ပြီဒါ output ဖြစ်ပါနော်လူ90ပြီကျွန်တော်တို့ကသတိပညာရသွားရဲ့လူ90ပြီ output ဖြစ်ပါလေအဲ့တော့သိမကြခင်အချိန်မှာ organ ပေါ့နော် organ ကိုကျွန်တော် indirect reset လို့ပြော indirect reset ဆိုတာကဒါဟို output ကနောက်တစ်ဆင့်မှာတွေ့ရတဲ့အနေအထားပေါ့နော်အဲ့တော့ရရွာထဲမှာဒီအစုပ်ယောဂာနဲ့ပတ်သက်တဲ့အသိပညာဒါထိုက်တဲ့တော့ပြန်ပွားလာတယ်သိလာတယ်ဆိုရင်ဒါ organ ပဲရရွာထဲမှာဒါထိုက်တဲ့တော့ဒီအစုပ်ယောဂာနဲ့ပတ်သက်တဲ့အသိပညာပြန်ပွားသွားတယ်အဲ့တော့ရေရှည် impact ကရေရှည်တက်ရောက်မှုပေါ့နော်တက်ရောက်မှုကြောင့်ကျွန်တော် overarching societal goal လို့ပြောပါတယ်လူ့အဖွဲ့အစည်းပေါ်မှာတက်ရောက်မှုကဘာဖြစ်လာမလဲဆိုတော့အစုပ်ယောဂာနဲ့ပတ်သက်ပြီးတော့သိမြင်မှုတိုးလာတယ်တခုဖြစ်ရင်ဒါအသက်မှတ်ထားတဲ့အစုပ်ယောဂာစည်းကမ်းတွေကိုလာပြီးပြတယ်အဲ့တော့လာပြီးပြတဲ့အရင်တော့လာပြရမယ်မသိဘူးပေါ့လေအဲ့လာပြီးပြတဲ့အရေးအတွက်ဒီတိုးလာတယ်အဲကာဝယ်မှုအစီအမံတွေတိုးလာခြင်းဒီကရေရှည်မှာလူ့အဖွဲ့အစည်းမှာဒီရက်ရွာမှာဖြစ်လာတဲ့ impact တွေဖြစ်ပါတယ်ဆိုတော့တဘောကကျွန်တော်တို့ကတခုကိုလုပ်တဲ့အခါမှာ input output နဲ့ရက်တက်လို့မရဘူးလူ့အဖွဲ့အစည်းရက်ရွာမှာပါဘယ်လောက်ကြီးပြောင်းလဲသွားတဲ့တလဲဆိုရင် impact ကိုပါကျွန်တော်တို့ကကြီးနိုင်ဖို့လိုတယ်အဲ့တော့ project ရဲ့ thinking ဒီပုံမှာအခြေခံပါတယ်နော်ဒီပုံမှာအခြေခံတယ်နော် project ရဲ့တဘောကတော့ input နဲ့ output လုပ်ခြင်းပဲဒါပေမဲ့ရေပူရအဖြစ်နော် organ နော်ကလာတို့တခုမှာဘလို့ရလက်တည်ရတယ်လေရေရှည်မှာရက်ရွာဒေတာလူ့ဖွဲ့စည်းအတွက်ဘလို့အကျိုးဆက်တည်ကြံခဲ့တယ်လဲဆိုတာကိုကျွန်တော်တို့စဉ်းစားတယ်အပေါ်တရားတခုဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ project management ဒီ theory of change ဆိုတဲ့အပေါ်တရားပေါ်မှာဒီဘူရားအဖြစ်အခြေခံတဲ့အဲသဘောဖြစ်ပါတယ်အဲ့တော့ကျွန်တော်နမူနာလေးတခုပြပါမယ်နော် theory of change နဲ့ပတ်သက်ပြီးတော့ဒါတော့ဒါကတော့ရေဘူရားနမူနာလေးပါအဥမာဖြင့်ဂျန်တာပေါ့နော်အဲဒီဂျာမခွဲခြားမှုလိုပါလို့ ਨੇ ပတ်သက်တဲ့ဒီဂျန်တာဘိုင်းကိုကျွန်တော်တို့ထားပါတော့အာ CSO တွေမှာနော်ရရွာအခြေပြုအဖွဲ့အစည်းတွေမှာကျွန်တော်တို့ဒီ awareness တွေသွတ်သွင်းနေဆိုပါတယ်နော်ရေးပြရဖြစ်နော်အဲ့တော့ပထမဆုံးကျွန်တော်တို့ဒါ input မှာဒီ project ရဲ့ input ပေါ့နော်အဲတွင်းအားစုမှာပါလိပါမလဲဆိုတော့ဝန်ထမ်းတွေပါမယ်အကြံပေးတွေပါမယ်အဲသတ်မှတ်ထားတဲ့ဒီသုံးဆွဲရမယ့် budget ပါမယ်နောက်ဒီ gender training ပေးဖို့အတွက် training guideline တွေပါဒါ input ပါအဲ့တော့ activity အနေနဲ့ကဒါပေါ်တော့ဒီရရွာဒေသမှာဒီပြည်နယ်မှာရှိတဲ့ multi CSO ပေါ့နော်အဲရရွာအခြေပြုဒီ community based organization တွေအဲဒီအရက်ဖက်အဖွဲ့အစည်းကိုကျွန်တော်ဖိတ်ခေါ်လိုက်တယ် gender awareness workshop တွေလုပ်ဒါ activity ပါအဲ့တော့ဒီ activity တွေကြောင့်ကျွန်တော်တို့ကဘာတွေဖြစ်လာနိုင်လဲဆိုတော့ CSO တွေမှာနော်ရရွာအခြေပြုအဖွဲ့အစည်းတွေမှာ gender နဲ့ပတ်သက်ပြီး awareness တိုးလာတယ်တိုးလာတဲ့အတွက်သူတို့ကဘာတွေလုပ်မလဲဆိုရဲ action plan တွေထွက်လာတာဒါဒီ output ဖြစ်ပါတယ်နော် output ဖြစ်ပါတယ်အဲ့တော့ output ကနောက်တစ်ဆင့်မှာကျတော့တက်ရောက်မှုကြီးကျွန်တော်တို့ရှိတယ်ဘာတွေရှိလာလဲဆိုတော့ဒီ CSO တွေကသူတို့ရဲ့ action plan မှာ gender နဲ့ပတ်သက်ပြီးခြေသွင်းစဉ်းစားတယ်ခြေသွင်းအကောင့်တွေပေါ်တဲ့အခါမှာရလက်အနေနဲ့ကအပေါ်မှာနော်ကျွန်တော် intermediate research ရဲ့ objective ရဲ့ goal ရဲ့ဆိုတော့ကျွန်တော်ပြောလိုက်တဲ့ outcome နဲ့ကျွန်တော်တို့ဒီ impact ကိုခွဲခြားဖော်ပြခြင်းဖြစ်ပါတယ်အဲ့တော့ဘာတွေဖြစ်လာလဲဆိုတော့CSO တွေအကောင့်တွေပေါ်တဲ့အပိုင်းတွေမှန်သမျှမှာ gender awareness ကြီးပါလာတယ်เนาะ CSO တွေမှာလည်းပို့ပြီးတော့ဒီ representative တွေမှာအမျိုးသမီးတွေပါဝင်မှုတွေဒီပို့ပြီးတော့ more inclusive ဖြစ်လာတယ်နောက်ရေရှည်မှာလည်းကျွန်တော်တို့ဒါ more participatory ဖြစ်လာတယ်ဆိုတော့ဒီသက်ရောက်မှုတွေကိုမြင်တွေ့ရတာဖြစ်ပါတယ်အဲ့တော့ဟို project တစ်ခုကိုပြောချင်တာက logically စဉ်းစားတဲ့အခါမှာ project တွေဒီရေရှည်သက်ရောက်မှုကိုပါမျှော်မှန်းပြီးတော့ကျွန်တော်တို့အလုပ်လုပ်ရတယ်ဆိုတော့thinking ကိုကျွန်တော်ဒီမှာပြေးချင်ပါတယ်အဲ့တော့အချိန် immediate to round နဲ့အတွက်ကျွန်တော်တို့ဒါအများကြီးတော့ပြောလို့မရပါဘူးအချို့ညီလေးညီမတွေအတွက်နည်းနည်းလေးကောင်းရှုပ်ကောင်းရှုပ်ပါလိမ့်မယ်ဒါပေမဲ့ကျွန်တော်ပေးချင်တဲ့ message က project ဒီရေရှည်အတွက်ကိုပါမျှော်မှန်းရတယ်တစ်ဖြတ်တည်းကျွန်တော်တို့ input output တစ်ခုလည်းကိုစဉ်းစားလို့မရဘူးဒါလုပ်တယ်ဒါထွက်တယ်လို့စဉ်းစားလို့မရဘူးဒါထွက်တယ်သို့တော့ဒါထွက်လာတဲ့အပိုင်းဒီရေရှည်မှာရက်ရွာဖွဲ့စည်းပုံမှာဘယ်လောက်ထိတိုးတက်မှုဖြစ်ကြံခဲ့တယ်လဲဆိုတော့အပိုင်းအထိပါကျွန်တော်တို့ဒါမျှော်မှန်းပြီးတော့သုံးသပ်ရတယ်စဉ်းစားရတယ်ဆိုတော့ message ကိုကျွန်တော်ဒီနေရာမှာပေးချင်ပါတယ်ဟုတ်ပြီနော်အဲ့တော့အားလုံးဟို
ျွန်တော်တို့ဒီ message ကိုတော့ရမယ်လို့ကျွန်တော်ထင်ပါတယ် okay ပါအဲ့တော့ကျွန်တော်နောက်ဆုံး session လေးကိုကျွန်တော်တွားပါမယ်အဲ့တော့အချိန်လည်းနည်းနည်းလင်းလာပြီဆိုတော့အတန်းနိုင်ဆိုကျွန်တော်15မိနစ်လောက်မှာကျွန်တော်တို့ဒါပြီးအောင်ကျွန်တော်ပြောပါမယ်ပြန်နော်ဟို one and half hour မှာဝင်အောင်ပါအဲ့တော့နောက်ဆုံးတစ်ခုကတော့ကျွန်တော်တို့က project management နေနဲ့အမြဲတမ်းတွဲပြီးကပ်ပြီးပါလာတဲ့ monitoring and evaluation ဆိုတဲ့စကားလုံး MME ပေါ့လေကျွန်တော်တို့ဒါဆောက်လုပ်ရေး project ဒီမှာလဲ MME ဆိုတဲ့စကားလုံးသုံးတာရှိပါတယ်အဲဒီမှာသုံးတဲ့ MME ဆိုတဲ့စကားလုံးရဲ့အရှိကတော့ဒါ monitoring and evaluation ဖြစ်ပါတယ်အဲ့တော့ရှေ့မှာပြောခဲ့တဲ့ monitoring and controlling เนี่ยလဲဒါဟို reflection ဖြစ်နေတဲ့စကားလုံးပါအဲ့တော့မြန်မာလိုပြောရင်တော့ project ကိုအကောင့်တွေပေါ်တဲ့အခါမှာ monitoring စောင့်ကြည့်ထိန်းကုတ်ခြင်းနဲ့ evaluation သုံးသပ်ခြင်းကဲဖြတ်ခြင်းအဲ့တော့ဒီမှာကျွန်တော်တို့ဒီအယူအဆပိုင်းလေးကိုကျွန်တော်နည်းနည်းမိတ်ဆက်ပေးခြင်းပါတယ်နော်အဲ့တော့ပထမအဦးဆုံးကျွန်တော်တို့က monitoring and evaluation ဘာကြောင့်လုပ်ကြလဲနော်ဘာတွေကိုလုပ်ကြလဲဆိုပြောချင်တာတော့ point 1 point စမှတ်နဲ့ဆုံးမှတ်ဘယ်လောက်ကွာလဲစမှတ်နဲ့လုပ်နေတဲ့အတိုင်းကြဘယ်လောက်တိုးတက်လာလဲဒါကိုတိုင်းတာနော်ရေဝရားဖြင့်ပြောမယ်ဆိုရင်ဥပမာဖြင့်ထားပါတော့အဲညီတို့ညီမတို့ဒီရရဒေတာမဖွင့်ဖြိုးတဲ့ရရဒေတာတခုကိုညီညီမတို့တွားလိုက်တယ်။အဲသူ့မှာမူလန်းအကြောင်းစကြောင်းပဲရှိ။နော်။မူလန်းအကြောင်းတက်မဲ့အလွင်အားကတော်တော်များတယ်ဆိုပါဘူး။ဒါဆိုရင်မူလန်းအကြောင်းတွေတိုးချက်ဖို့အတွက်ဒီ NGO project တခုကိုကျွန်တော်တို့လုပ်တယ်။လုပ်တဲ့အခါမှာပထမအစတုန်းက baseline ဒီအခြေခံရှိတာဒီကြောင်းပဲရှိ။နော်။နှစ်နှစ်ကြာတဲ့အခါမှာဘယ်နှကြောင်းဖြစ်လာပြီ။ပထမအစတုန်းကကြောင်းဆရာဆရာမက3ယောက်။နော်။နောက်တစ်နှစ်နောက်နှစ်နှစ်မှာနော်ကြောင်းရင်ကဘယ်လောက်တိုးလာလဲဆရာဆရာမအင်ကဘယ်လောက်တိုးလာလဲမွေးဖွားလာတဲ့ကလေး၅နှစ်ကြောလာတဲ့ကလေးအရေအတွက်ကောင်ဘယ်လောက်ရှိလာလဲနော်ဒါတွေကိုကျွန်တော်တို့နှိုင်းရှင်သုံးသပ်တဲ့သဘောတရားကိုကျွန်တော်တို့ကရေပူရအဖြစ်ရေပူရအဖြစ်နော် monitoring and evaluation ကိုပြောပါအဲ့တော့ပြောချင်တာကတော့ဘယ်လောက်တိုးတက်တယ်လဲဘယ်လောက်ထိပန်းတိုင်ကိုရောက်တယ်လဲဆိုတာကိုသုံးသပ်တဲ့သဘောတရားဖြစ်ပါတယ်အဲ့တော့သုံးသပ်တဲ့အပိုင်းမှာအရေအတွက်ကိုလည်းသုံးသပ်တယ်အရေအသွေးကိုလည်းသုံးသပ်တယ်လုပ်ငန်းစဉ်ကိုလည်းတုံ့တက်တယ်ရလက်ကိုလည်းတုံ့တက်အဲ့တော့စောစောကပြောတဲ့ရှုထောင့်နဲ့ပြန်ပြောမယ်ဆိုရင် monitor ဒီလုပ်ငန်းစဉ်ဘက်ကိုကိုပြီးဦးတည်နော်ဒီလိုညီမတို့ project account တွေဖွင့်နေတဲ့လုပ်ငန်းစဉ်ဘက်ကိုဦးတည်ရယ် evaluate ဒီနော် output outcome နဲ့ impact ဘက်ကိုပို့ပြီးဦးတည်ရလက်ဘက်ကိုပို့ပြီးဦးတည်နော်အဲ့တော့စကားလုံးနှလုံးနော် monitoring ရယ် evaluation အဲ့တော့ဒါဆိုရင်ကောင်းပြီကျွန်တော်တို့က monitoring ကိုကျွန်တော်စကြည့်အောင်နော်အဲ့တော့ monitoring မှာကျွန်တော်တို့ကစောင့်ကြည့်ထိန်းကုတ်ခြင်းဆိုတဲ့အပိုင်းမှာဘာဝင်ကြည့်တာဦးတည်ဆိုတော့ဒီအချက်၄ချက်နဲ့သူက mention လုပ်ထားပါလေ continuous internal management attitude အဲ့တော့ညီတို့ညီမတို့ project account တွေဖော်နေတဲ့ project ဒီအထက်မှာเนาะလုပ်တဲ့လုပ်ငန်းစဉ်တွေကိုသူကစောင့်ကြည့်တယ်ဒုတိယတစ်ချက်က ensure that project is on track project ဒီတတ်မှတ်ထားတဲ့လမ်းကြောင်းပေါ်မှာသွားနေရလားဒါကိုသုံးသပ်တယ်နော်လမ်းကြောင်းတွေ့ဖယ်သွားသလားတချို့လုပ်တဲ့လုပ်ငန်းတွေက plan ထဲမှာပါခဲ့ရလားဒါကိုကျွန်တော် plan နဲ့ပြန်ပြီးထိန်းညှိတဲ့သဘောတရားဖြစ်ပါတယ်နောက်တစ်ချက်ကတော့ measure progress တတ်မှတ်ထားတဲ့အတိုင်းတိုးတက်နေရလားတစ်လမှာတတ်မှတ်ထားတဲ့အတိုင်းသုံးခုပြီးရလား၄ခုပြီးရလားလာစင်လားဒါကို progress ကိုလည်းကျွန်တော်တို့ကြည့်ပါတယ်ပြီးရင် identify problem အရေးကြီးပါတယ်နော်ဘယ်လိုအခက်အခဲတွေရှိသလဲproject ဒီလေးနေရဆိုရင်ဘာကြောင့်လေးနေရလဲเนาะဘာကြောင့်ဘလိုအခက်အခဲတွေကြောင့် rigidity ဖြစ်နေရလဲဒါကိုကျွန်တော်တို့က monitoring မှာကြည့်ရပါတယ်တကယ်လို့ပြဿနာရှိနေရဆိုရင်ဘလိုဖြေရှင်းမလဲဆိုတာကိုဒီ project management ဘိုင်းကစဉ်းစားရပါတယ်အဲ့တော့အကြံဉာဏ်ပြပြောမယ်ဆိုရင် project ဒီလုပ်ငန်းစဉ်ကိုတိုင်းပါတယ်လုပ်ငန်းစဉ်မှန်ရလားတိုးတက်ရလားလမ်းကြောင်းတိုင်းသွားနေရလားပြဿနာရှိသလားเนาะဒါတွေကိုကျွန်တော်တို့ဒါတိုင်းကြတဲ့တဘောတရားဖြစ်ပါတယ်ဒါဒီကျွန်တော်တို့ဒါ project monitoring မှာကျွန်တော်တို့ဒါတွေ့ရတဲ့အပိုင်းဖြစ်ပါတယ်အဲ့တော့ဒီ project ကိုကျွန်တော်တို့က monitoring လုပ်တဲ့အခါမှာလည်းကျွန်တော်တို့စဉ်းစားတဲ့အချက်တွေရှိပါတယ်အဲ့ဒီအချက်တွေကိုကျွန်တော်တို့က indicator လို့ပြောပါတယ်မြန်မာလိုပြောရင်တော့အညွှန်းကိန်းကြီးပေါ့နော်အဲ့တော့ project တစ်ခုကိုကျွန်တော်တို့ကဒီ monitoring လုပ်တဲ့အခါမှာဘလို့ indicator တွေနဲ့ကျွန်တော်တို့လုပ်တယ်လဲအကျမ်းပြင်းနော်အကျမ်းပြင်းပါနော်အသေးစိတ်ကြီးကတော့အများကြီးကျွန်တော်ရှင်းနိုင်တယ်အဲ့တော့အကျမ်းပြင်းအားဖြင့် project တခုဒီမှန်လမ်းကြောင်းတိုင်းသွားမသွားဘူးရေပူရအဖြစ်ဒါတွေနဲ့ကျွန်တော်တို့ဒီ
ဆောင့်ကြည့်ပါလေထိန်းကုတ်ပါတစ်ချက်ကပါလေဆိုရှယ်ကျူတတ်မှတ်ထားတဲ့အချိန်စရာအတိုင်းမမှန်ကန်ကန်သွားနိုင်ရလားနော်မမှန်ကန်ကန်သွားနိုင်ရလားတတ်မှတ်ထားတဲ့ကုန်ကျစရိတ်အတိုင်းရော run နေရလားကုန်ကျစရိတ်ကြီးကပိုးနေရရှိနေသလားနော်အတိုင်းဆိုကုန်ကျစရိတ်ကိုချစ်ချစ်လေးလေးဖြစ်အောင်အချိန်မီရောလုံလောက်တဲ့ငွေကြေးရရှိရလားအချိန်မီလုံလောက်တဲ့ငွေကြေးbudget allocation လုပ်တဲ့အပိုင်းမှာမရရှိရင်တော့ဒါ project ဝင်နေတဲ့အဖြစ်ပေါ့နော်ဒါအပေါ်နဲ့အောက်နဲ့ communication ရဲ့အဖြစ်ဖြစ်ပေါ့ဆိုတော့ဒါတွေကိုလည်းကျွန်တော်တို့ကအဖက်ဖက်ကအဲကြည့်ရတဲ့သဘောဖြစ်ပါတယ်ဒါဒီကျွန်တော်တို့ဒါ monitoring လုပ်တဲ့အခါမှာအဲသတိထားရမယ့်အချက်ဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ကိုးပါမယ်နော်နောက်တစ်ခုကတော့အရေးကြီးတဲ့ point တစ်ခုဖြစ်တဲ့ evaluation အဲ့တော့ monitoring နဲ့ evaluation ဘာကွာလဲဆိုတော့ monitoring က process ကိုကြည့်တယ် evaluation ကဒီမှာလာပြီနော်ကျွန်တော်တို့intended objective ပါရလတ်ကိုကြည့်နော်ရလတ်ဒီသတ်မှတ်ထားတဲ့အတိုင်းရောက်မရောက်ကိုသူကကြည့်ရဲ့နောက်တစ်ချက်ကသူကသတိထားရမယ့်ချက်ကနော် periodically အချိန်အပိုင်းခြားလိုက်လဲသူကပြန်ပြီးသုံးသပ်တာအချိန်အပိုင်းခြားဆိုတော့ဥမာ project တစ်ခုပြီးသွားရင်အဲရက်သွားတာမျိုးမဟုတ်ဘူး project ပြီးသွားလို့နောက်3လအကြာမှာရက်ရွာထဲမှာသူဆက်ပြီး survey ကောက်တာမျိုးရှိနိုင်နောက်2နှစ်အကြာမှာဒီ project ရဲ့ impact ဒီဘာတွေကြံခဲ့သလဲဆိုတာကိုเนาะ inquiry ပြန်လုပ်တာမျိုးเนาะ report တွေကတစ်ဆင့်သုံးသပ်တာမျိုးလည်းရှိနိုင်တယ်เนาะဒါကြောင့်မလို့ evaluation ဒီ project ကာလအတွင်းမှာလည်းရှိနိုင်တယ်လို့ project ပြီးသွားပြီမဲ့လည်းနောက်ဆက်တွဲ post evaluation တွေဆက်ပြီးတော့ကျွန်တော်တို့ထားရှိမဲ့အပိုင်းဖြစ်ပါတယ်။ဘာကြောင့်ရှိရလဲဆိုတော့ဒီ project ဒီဘလောက်ထိရောက်သလဲဆိုတာကိုတိုင်းတာချင်းဖြစ်ပါတယ်။ရေရှည်မှာเนาะဆိုတော့ကျွန်တော်တို့ပြောခဲ့တဲ့ impact ပါเนาะရေရှည်မှာဘလောက်တက်ရောက်သလဲဆိုတဲ့အပိုင်းကိုကြည့်ချင်းဖြစ်ပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ဒါ internal or external အဲထူးခြားချက်လေးเนาะ monitoring ကရေပူရအဖြစ် internal ကိုပဲကြည့် internal ဆိုတာကျွန်တော်နည်းနည်းလေးရှင်းပြမယ်เนาะဥပမာညီတို့ညီမတို့က project တစ်ခုကိုအကောင့်ထဲပို့တယ်ကျွန်တော်ကဒါ monitoring လာလုပ်တယ်လို့ညီတို့ညီမတို့နဲ့တွေ့တယ်စကားပြောတယ်ညီတို့ညီမတို့အကောင့်ထဲပို့နေရဲ့အခြောက်အထားတွေကိုကျွန်တော်ကြည့်တယ် internal ကိုပဲကြည့်တယ်เนาะ evaluation ကြတော့မဟုတ်တော့ဘူးကျွန်တော် external ကိုလည်းကြည့်เนาะရဲရွာတွေကလူတွေကိုသွားမေးကြည့်တယ်ဥပမာ project တစ်ခုလုပ်တယ်နော်ဒီ project ကိုလာတက်သွားတဲ့လူတွေအစည်းအဝေးမှာလာတက်သွားတဲ့လူတွေကိုတွားပြီး interview လုပ်တယ်။နော်ဒီ project ဘယ်လောက်အောင်မြင်တယ်လဲဆိုတဲ့အမြင်ကိုသူတို့စီရတယ်ပြီးတော့ဒီ championship တွေတောင်းခံ external နော်အပြင်ပရဲ့အမြင်တွေကိုပါကျွန်တော်တို့ကဒါယူပြီးတော့သုံးသပ်ရတဲ့အပိုင်းဖြစ်တယ်။နော်ကိုယ်အတွင်းထဲရပဲဟာကောင်းပါလေလို့ပြောလို့မရဘူး။နော်အတွင်းနဲ့အပြင်နှစ်ခုစလုံးကိုကျွန်တော်ကပြန်ချိန်ဆပြီးတော့ပြန်သုံးသပ်ရတဲ့အပိုင်းဖြစ်တယ်။အဓိကအားဖြင့်ကတော့ရလတ်နဲ့ရေရှည် impact ဒီပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဒါကြည့်ရတဲ့အပိုင်းဖြစ်ပါတယ်เนาะဘယ်လောက်ရလက်တွေထွက်လဲဘယ်လိုအကျိုးဆက်ပေါ့လေအဲ impact တွေကျွန်တော်တို့ရှိတဲ့လဲဆိုတာကိုဒါကြည့်ရတဲ့အပိုင်းဖြစ်ပါတယ်အဲ့တော့ပြောချင်တာတော့အကြံပြန်အားဖြင့်ကျွန်တော်တို့ baseline ရှိရမယ် benchmark ရှိရမယ် target ရှိရပြောချင်တဲ့ message ကအခြေခံเนาะ project မစခင်မှာတော့အခြေအနေဆိုကျွန်တော်စောစောပြောခဲ့တယ်လို့ဘာတွေရှိခဲ့တယ်လဲเนาะဘယ်အတိုင်းကြာမှာဘယ်လောက်ကြည့်အောင်မြင်တယ်လဲ benchmark เนาะပြန်ပြီးတိုင်းကြဖို့တဲ့ benchmark เนาะအဲဘလောက်တိုင်းကြမှာဘာတွေဖြစ်ထွန်းရလဲနော်ဒါတွေပေါ်မှာမူတည်ပြီးကျွန်တော်တို့ဒါ project ကိုကျွန်တော်ရေပြားအဖြစ်စဉ်းစားခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်အရေးကြီးတဲ့ point တချို့ကိုကျွန်တော်တင်ပြပါမယ်အဓိကဒီ PowerPoint နော်ဒါဒီကျွန်တော်တို့ project evaluation monitoring and evaluation အတွက်ကျွန်တော်တို့ပေးခြင်းတဲ့အဓိက PowerPoint ဖြစ်ပါတယ်အားလုံးပဲကျွန်တော်တို့အချုပ်လည်းဖြစ်ပါတယ်နော်ဒီ PowerPoint လေးဒီဒါအဲ့ကြောင့်ဒီသားလူမှုဖွံ့ဖြိုးရေးလူမှုစီးပွားဖွံ့ဖြိုးရေးတိုးတက်ရေး project တွေကိုလုပ်တဲ့အခါမှာကျွန်တော်တို့ကင်ဆွဲရမယ်အဲ overall idea ဘိုင်းဖြစ်ပါတယ်အဲ့တော့ဒီအဲဒီ powerpoint လေးကိုကျွန်တော်စကြည့်မယ်ဒီဘက်မှာကျွန်တော်တို့နော် social economic problems ရှိပါတယ်နော်ရေရောဒေတာမှာဘယ်လိုလူမှုစီးပွားရေးလိုအပ်ချက်တွေ quality နော်အဲပြဿနာတွေရှိနေတယ်လေဒီပုံမှာမူတည်ပြီးကျွန်တော်တို့က needs ပေါ့နော်လိုအပ်ချက်တွေကိုစဉ်းစားတယ်လိုအပ်ချက်ဒီပေါ်မှာမူတည်ပြီးတော့မှကျွန်တော်တို့က project အတွက်ပေါ့နော် objective ပေါ့ဒီ project မှာငါတို့ဘာတွေလုပ်ကြမလဲเนาะအဲ့တော့ဒီရွေချက်ကိုကျွန်တော်တို့ဒီ planning စပြီဆိုရရတည်တည်ချာချာ set တက်လုပ်ဖို့လိုတယ်ပြီးသွားရင်တော့တတ်မှတ်ထားတဲ့ဒီရီမန်ချက်ဒီအတိုင်းကျွန်တော်တို့အကောင့်ထဲပေါ်တဲ့အဆင့်ပေါ့နော်အဲ့ဒီအဆင့်မှာတော့စောစောကျွန်တော်တို့ပြောခဲ့သလို input ပါတယ်เนาะ project program ကိုစပြီးပေါင်းတယ်ပေါ်တဲ့အခါမှာဒီ project program မှာ input ပါတယ်operation ပါတယ် offer ပါပြီးသွားရင်နောက်တစ်ဆင့်မှာတော့ရေရှည်မှာ
တက်ရောက်လာနိုင်တဲ့ reset နဲ့ impact ပါ။အဲ့တော့ reset ဒီကျွန်တော် intermediate ပေါ့နော်။အဲကာလတစ်ခု3လ6လဒီကာလတစ်ခုမှာတွေ့ရမယ့်အမျိုးဖြစ်ပြီးတော့ impact တွေရေရှည်တနည်းနည်းနဲ့မှာကျွန်တော်တို့အဲခြေခြေပြန့်ပြန့်အဲညင်းလာရမယ့်အဲတက်ရောက်မှုမျိုးကိုကျွန်တော်တို့ရည်ရွယ်အဖြစ် project ဒီမှာပြောလို့ရှိပါတယ်။သို့တော့ဒီအဲ nature နဲ့လုပ်ငန်းရဲ့ပယ်လိုက်တော့ interpretation လုပ်တာတွေကခေါ်ဟမှုရှိပါတယ်နော်။ဆိုတော့ဒါကျွန်တော် GPS နဲ့ပြောချင်ပါ။အဲ့တော့ဒါတွေကိုအကောင့်ချက်ပေါ်တဲ့အခါမှာနော် evaluation ရှုထောင့်ရကြည့်မယ်ဆိုရင် GPS အဖြစ်ဒီချက်တွေကိုကျွန်တော်စဉ်းစားလေ့ရှိပါတယ်။ဒီချက်တွေကဘာတွေလဲဆိုတော့ relevant efficiency effectiveness sustainability ဒါကိုစဉ်းစားပါတယ်။အဲ့တော့ကျွန်တော်တို့ကဘာလို့ impact ကိုတိုင်းလဲဆိုတော့impact ကိုတိုင်းခြင်းအပြင်ဒီ project ဒီ sustainability စဉ်ဆက်မပြတ်အသက်ဝင်တိုးတက်ရလားဆိုတော့ပြန်တိုင်းတာဖြစ်တယ်เนาะနောက်တနည်းနည်းလောက်ကြာလို့သွားတိုင်းလို့ဒီ project ရဲ့ရလဒ်ကဘာမှမရှိတော့ဘူးဆိုရင်ဒီ project ဒီ sustainability မရှိဘူးမချိောက်တော့ဘူးလို့ကျွန်တော်ပြောလို့ရပါတယ်ဒါပေမဲ့စဉ်ဆက်မပြတ်အသက်ဝင်မှုမရှိဘူးတိုးတက်မှုမရှိဘူးမကြံငယ်ဘူးလို့ကျွန်တော်ပြောလို့ရပါတယ်เนาะဒါဒီကျွန်တော်တို့ဒါတစ်ခုပါနောက်တစ်ခုကတော့ဒါပါတော့ကျွန်တော်တို့ကနော်အာ impact reset 3-4 လတခါမှာကျွန်တော်တို့တိုင်းလိုက်3-4လလောက်မှာလေးရဒီ project ရဲ့ရလက်ကဘာမှဒီထူးထူးခြားခြားမတွေ့ရဘူးဆိုရင်ဒါဒီ effectiveness ပေါ့နော်ပန်းနိုင်ဖို့မရောက်ဘူးမချိရောက်ဘူးလို့ကျွန်တော်တို့ပြောလို့ရတယ်နောက်တစ်ချက်ထွက်လာတဲ့ output ပေါ့နော်အဲဒီလုပ်ငန်းစဉ်အတွင်းမှာရောဒီလုပ်ငန်း output ထွက်တဲ့အချိန်မှာရောဒီ project ကာလအတွင်းမှာရောတိုင်းကြည့်လိုက်တဲ့အချိန်မှာလိုချင်တဲ့ outputကိုမချီဘူးဆိုရင်เนาะတတ်မှတ်ချက်တွေတိုင်းမပြီးစီးဘူးဆိုရင်ဒါဒီ efficiency မြန်ကောင်းတက်တာမရှိဘူးလို့ပြောလို့ရပါတယ်เนาะမြန်ဆန်ကောင်းမှုမရှိဘူးအလေလွတ်နေများနေတယ်เนาะတတ်မှတ်ထားတဲ့ကာလမှာတတ်မှတ်ထားတဲ့ပန်းတိုင်ကိုမရောက်ဘူးလို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့ရေပူရအဖြစ်ကျွန်တော်တို့အဲဒါဒီကျွန်တော်တို့ရဲ့စဉ်းစားတွေးခေါ်ချက်ဖြစ်ပါတယ်အဲ့တော့ objectives နဲ့ needs နဲ့မကိုက်ဘူးဆိုတော့เนาะ project ကလုပ်ခဲ့ objective ကတခြားရရဒေတာရဲ့လိုအပ်ချက်ကတခြားရရဒေတာမှာလိုချင်တာကဒါလိုလိုချင်တယ် project ကလုတ်ပေးတာကမလိုတာဟာလုတ်ပေးခဲ့တယ်ဆိုရင်ဒါဒီ relevant မဖြစ်ဘူးလို့ယူဆပါတယ်တဘောကပါလဲဆိုတော့ရက်ရွာ data ရဲ့လိုအပ်ချက်နဲ့မကိုက်ညီတော့ project အဲ့တော့ဘာမှအကျိုးမကျိုးအချင်းကြီးပဲเนาะခုတ်ရတလွဲကျွန်တော်မြန်မာလိုပြောရင်တော့ခုတ်ရတလွဲရှာရတခြား project လို့ကျွန်တော်ပြောလို့ရပါတယ်အဲ့တော့အကြမ်းများအဖြစ်ကျွန်တော်တို့က project တွေကိုပြန်ပြီးတော့ဒီသုံးသပ်တဲ့အခါမှာ relevant ဖြစ်ရလားsustainability ဖြစ်ရလား effectiveness ဖြစ်ရလား efficiency ဖြစ်ရလားဒီချက်တွေနဲ့ကျွန်တော်တို့ဒါရေပူရအဖြစ်ပြန်ပြီးတော့တိုင်းတာသုံးသပ်လေးရှိပါတယ်အဲ့တော့တစ်နှစ်သုံးနှစ်ကြာတဲ့အချိန်ကြီးလိုက်လို့ဘာမှမရှိရောဘူးတက်ရောက်မှုလည်းမတွေ့ရောဘူးဆိုရင်ဒါဒီ sustainability မရှိဘူးလို့ပြောလို့ရတယ်သုံးလေးလလောက်မှကြီးလိုက်လို့ဘာမှထိရောက်မှုရလက်တည်းချာချာမတွေ့ရောဘူးဆိုရင်ဒါဒီ effectiveness မရှိဘူးလို့ပြောလို့ရတယ်လုပ်ငန်းစဉ်အတွင်းမှာကိုဖျို့ပြဲဖြစ်နေရဆိုရင်ဒါဒီ efficiency မရှိဘူးလို့ပြောလို့ရတယ်။နော်။ project ရဲ့ရည်မှန်းချက်နဲ့ရက်ရွာလိုရင်းနဲ့မတူဘူးဆိုရင်ဒါဒီ relevancy နော်။ဟိုတလွဲ project လို့ကျွန်တော်တို့ပြောလို့ရပါတယ်။ဆိုတော့ဒါညီတို့ညီမတို့ဒါအတွေ့အကြုံတွေအရလဲဒီတလွဲ project တွေအဲတွေ့ဘူးကောင်းတွေ့ဘူးပါလိမ့်။နော်။အဲ့တော့ဒီတစ်ခါတစ်လေမှာ NGO တွေမှာ project တွေမှာအပြစ်ပြောခံရတဲ့ကိစ္စတွေဒီတချို့အပိုင်းတွေမှာအဒီအပိုင်းတွေလည်းပါပါတယ်။ဟုတ်ကောရတယ်ရှာတခြားဖြစ်သွားတဲ့အခါမှာအဲ NGO တွေ project တွေဒီချို့အပြပြောခံရတဲ့အနေအထားတွေရှိလာပါတယ်အဲ့တော့ဒါလေးဒီကျွန်တော်တို့ကဒီကောင်တဲ့ပေါ်တဲ့အခါမှာသတိထားမယ့်အပိုင်းဖြစ်ပါတယ်အဲ့တော့ကျွန်တော်နောက်ဆုံးအဲ PowerPoint နှစ်ခုကိုကျွန်တော်သွားပါတော့မယ်အဲ့တော့ဘာကြောင့် monitoring and evaluation ဒီအရေးကြီးရလို့ကျွန်တော်ပြောရတယ်လေနော်ဆောစောကတစ်ခွက်တည်းနဲ့ဒါရှင်းလောက်ပါပြီသို့တော့ကျွန်တော်ဒါထပ်ပြီးတော့ခြုံပါမယ် tracking resources နော်အဲ့တော့ချပေးလိုက်တဲ့ resource တွေကိုဒီ project ကမှန်မှန်ကန်ကန်သုံးရလား feedback on progress တိုးတက်မှုရောရှိရလားဒါကိုပြန်လဲသုံးသပ်ချက်ပေးဖို့အတွက်ဒါ monitoring and evaluation လုပ်ပါလေအချိန်မီချိန်ကြောင်းနိုင်ဖို့အတွက်ပါနောက် project ရဲ့ထိရောက်မှုကိုပို့ပြီးတော့အားကောင်းလာဖို့အတွက်နောက်တစ်ချက်ကတော့လိုအပ်သလို decision ပေါ့လေဆုံးဖြတ်ချက်ကိုမြန်မြန်ဆန်ဆန်ချနိုင်ဖို့အတွက်နောက် accountability တာဝန်ခံမှုတာဝန်ယူမှုအားကောင်းဖို့အတွက်နောက်ရရှိမှ impactရရှိကြိုးကျေးဇူးရှိဖို့အတွက်ねဒီ project ပုံမှာမူတည်ပြီးတော့နောက်ထပ် project ဒီမှာပူပြီးတော့ကောင်းအောင်လုပ်နိုင်အောင် lesson learn တော့เนาะသင်ခန်းစာယူနိုင်ဖို့ဆိုတဲ့ရည်ရွယ်ချက်တွေနဲ့ကျွန်တော်တို့ဒါ monitoring and
evaluation ဆိုတဲ့လုပ်ငန်းစဉ်ကိုအရေးကြီးတဲ့အပိုင်းတစ်ပိုင်းအနေနဲ့ project management မှာကျွန်တော်ထည့်သွင်းဆောင်ရွက်ခြင်းဖြစ်ပါတယ်။အဲ့တော့ monitoring and evaluation မရှိဘူးဆိုရင် project management ဘာနဲ့တူမလဲဆိုရင်ကျွန်တော်တို့ဒီပဲ့မရှိတဲ့ lead လိုပါပဲ။နော်စိတ်ကန်းစကောရီထွက်သွားတယ်။ပဲ့မတော့ပဲ့မပါဘူးဆိုရင်လိုချင်တဲ့ကျွန်တော်တို့ဒါအာစိတ်ကန်းကိုရောက်မှာမဟုတ်ပါဘူး။အဲ့တော့ဒီတိုင်းပဲ project management လို့ပြောလိုက်ရင် monitoring and evaluation ဒီပဲ့နေတူပါတယ်။ monitoring and evaluation တိတိယောက်ယောက်မလုပ်နိုင်လို့ဆိုရင် project management ဒီဖယိုးဖယဲဒီမှတ်ချက်ကိုမရောက်တဲ့အနေအထားမျိုးရောက်သွားတယ်။အဲ့တော့နောက်ဆုံးညီကုန်းချုပ်ပြီးကျွန်တော်ပြောပါမယ်။ကျွန်တော်တို့ဒီစကလုံး၅လုံးကို project management ဘိုင်းမှာခုံထဲမှာကျွန်တော်တို့ထည့်ထားဖို့လိုပါတယ်။အဲ့ဒါကပါလဲဆိုတော့ relevant အကောင့်တွေပေါ်တဲ့ project ဒီရဲ့ရွာဂျေတာရဲ့တကယ်ပြဿနာလိုအပ်ချက်နဲ့ခန့်ညီဖို့လိုတယ်။ effectiveness project account တွေပေါ်တဲ့အခါမှာသတ်မှတ်ထားတဲ့ timeline အတိုင်းเนาะသတ်မှတ်ထားတဲ့အရေးအသွေးအတိုင်းtarget ကိုရအောင်ကောင်းတဲ့ဖွင့်နိုင်ဖို့လိုတယ် efficiency မြန်ဆန်ကောင်းမွန်ပြီးအလေအလွတ်နေအောင်ယူဆိုင်ဖို့လိုတယ် impact ရေရှည်မှာအကျိုးသက်ရောက်မှုနဲ့ sustainability เนาะရေရှည်မှာကြံခဲ့အောင်เนาะပွဲပြီးမိသင့်မဟုတ်ဘဲနဲ့ဒီရက်ရွာဒေတာမှာတကယ်အသက်ဝင်ပြီးတော့ဒါတွေကြံခဲ့အောင်ဆောင်ရွက်နိုင်ဖို့လိုပါတယ်အဲဒီအချက်၅ချက်နဲ့ပြည့်စုံမှသာဒီ project ဒီ project ကောင်းတစ်ခုဖြစ်တယ်လို့ပြောလို့ရမယ် project management ဒီလည်းတကယ်ကောင်းမွန်တဲ့ project management လို့ကျွန်တော်တို့ပြောလို့ရမှာဖြစ်ပါတယ်။အဲ့တော့ဒါဒီကျွန်တော်နောက်ဆုံးပေးချင်တဲ့ message ဖြစ်ပါတယ်။အဲ့တော့ကျွန်တော်ပြောခဲ့တာ၄ပိုင်းပါ။ management ဆိုတာပါလဲ project management ဆိုတာပါလဲ project management function တွေကပါလဲ monitoring and evaluation ဆိုတာပါလဲဘာကြောင့်အရေးကြီးသလဲဆိုတာကိုကျွန်တော်ဒါအခြေခံပိုင်းပါနော်။ဘာလို့ကျွန်တော်အခုပြောတာ7နာရီမိနစ်30ဖြစ်ကြမှာဖြစ်ပါတယ်။အဲ့တော့ 1 and half hour နေပါဖြစ်လာပြီဖြစ်တဲ့အတွက်အဲ့ကျွန်တော်ဒီ knowledge sharing session ကိုကျွန်တော်ဒီမှာပဲရှင်းနာပြရစီเนาะဟိုအားလုံးကိုကျွန်တော်တို့ကျေးဇူးတင်ပါတယ်အဲ့တော့မေးစရာမေးခွန်းတွေရှင်းလဲကျွန်တော်မေးလို့ရပါတယ်ခင်ဗျာเนาะကျွန်တော်ဆရာကိုပြန်ပြီးတော့flow ကိုပြန်ပြီးအညိုပါလုပ်ပါတယ်ဆရာကျေးဇူးတင်ပါတယ်ဟုတ်ကဲ့